Amén. Amén. ဤခဲ့တဲ့ တပတ်ကံက ယူပါ ယုံနဲ့ ပတ်သက်ပြီးတော့လေ ဝင်းကစီစဉ်ခဲ့ပါတယ် ကျွန်တော်ဒါနဲ့ပဲ ဆက်အောင်မှာဖြစ်ပါတယ် အဲ့ဒီ Memorial Day Weekend Conference ဆိုရှိရဲ့ ကျွန်တော်တို့အောင်မြွေရက်သက်သက်ပတ်ရဲ့ meeting ပေါ့နော် အဲ့ဒီမှာ ဝင်းကစီစဉ်ခဲ့တဲ့အရာပဲဖြစ်ပါတယ်လို့ အဲ့တော့ဒီတစ်ခေါက်တော့ကျွန်တော်ကစာရွက်တော့ဖတ်နိုင်ဖို့အတွက်ဆိုကြိုတော့ပို့ထားတယ်ဒီမှာလဲထိုးကြည့်မယ်ဆိုတေးနေသလားလို့เนาะဖတ်လို့တော့မရအောင်ချက်လို့လည်းမရအောင်เนาะဟုတ်ပါဘူးဆရာချက်လို့ရတယ်ဟုတ်ပါတယ်ချက်လို့ရတယ်เนาะအေးဟုတ်ပြီအဲ့တော့ဘယ်ကောင်းစင်လဲလို့ပြောရင်ဒီကနေ့ရနေစတော့ ကောင်းကင်ဆိုင်ရာယူပါယုံဆိုပြီးတော့အဲ့ဒီယူပါယုံအောက်မှာကောင်းစင်ငယ်သူကခြောက်ခုတောင်ရှိတယ်ခြောက်ခုကိုတပတ်တစ်ခုတစ်ခုနဲ့ကျွန်တော်ဝေငှသွားဖို့ဒါပြင်ဆင်ထားပါတယ်လို့အဲအဲ့ဒီယူပါယုံတွေကဘာတွေလဲဆိုတော့ဖျားသခင်ရဲ့စီမံကိန်းမှာရှိတော့ယူပါယုံဒီနေ့အချင်းအုပ်ဆိုးနေတော့ထိန်းချုပ်နေတော့ယူပါယုံယူပါယုံရဲ့အုပ်ဆိုးခြင်းထိန်းချုပ်ခြင်းအောက်မှာ ရှိရမယ်ဘယ်ယူပါယုံလဲဆိုတော့ဖျားသခင်စီမံကိန်းမှာရှိတဲ့ယူပါယုံဒါတစ်ခုနောက်တစ်ခုကခရစ်တော်ဤယူပါယုံသုံးတစ်ချက်အနေနဲ့ကခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တဲ့အသင်းတော်ရဲ့ယူပါယုံနောက်နားလည်ဖို့ရှိတာတကွအတ္တဤယူပါယုံနံပါတ်၄တစ်ချက်ကအတ္တဤယူပါယုံနံပါတ်၅တစ်ချက်ကြတော့ လောကဤယူပါယုံနောက်ဆုံး၆တစ်ချက်ကစက္ကအနှံ့ချင်းဤယူပါယုံဆိုပြီးတော့အဲ့ဒီ conference မှာလေသူကကောင်းစဉ် 6 ခုနဲ့ဝင်ခဲ့တိတ်ကောင်းတာပဲတိတ်ကောင်းတာအဲ့တော့ကျွန်တော်ကဒီလိုတရားဝင်ကအရင်တော့လူမျိုးပဲကျွန်တော်တို့ပြင်ဆင်တစ်ခုခုကောင်းစဉ်အဲ့လိုဝင်ခဲ့တာချက်ကျွန်တော်ဘာတွေ့လဲလို့ပြောရင်အတူတကွကျွန်တော်တို့စားသုံးကြတာလေစာအုပ်ကိုအတူဖတ်ပြီးစားသုံးသလိုမျိုးပဲ ကျွန်တော်အမစားသုံးတယ်လို့မျိုးအဲနောက်ကျွန်တော်တို့ကောင်းစဉ်တစ်ခုကိုရွှေရင်တော်တို့ကြွလန်းခဲ့ပါစားသုံးတယ်လို့မျိုးကျွန်တော်တို့တယောက်ပြီးတယောက်ဖတ်တာမျိုးတော့မဟုတ်ဘောအဲ့ဒီကောင်းစဉ်အောက်မှာပဲအောက်လိုင်းပေးထားပြီးအဲ့အောက်လိုင်းထဲမှာအတူတူကဆင်ခြင်ပြီးတော့လေခွန်အားယူသွားမယ်ဆိုရင်ဖျားကစကားပြောခြင်းခံရမှာဖြစ်ပါတယ်ဟုတ်သခင်ယေရှုအရောက်စီတိုင်းကိုရယူတော်မူပါအတုံးပြုတော်မူပါကိုရ
အနံပါတယ်ဖျာအာမင်အဲ့တော့ဒီကနေ့ကဘယ်အကြောင်းရင်သွားမလဲလို့ပြောရင်အုပ်ဆိုးနေတော့နေရာဖြင့်ထိမ့်ချုပ်နေတော့ယူပါယုံအဲ့ဒီအုပ်ဆိုးနေထိမ့်ချုပ်နေတဲ့ယူပါယုံအောက်ထဲကဖျားသခင်ဤစီမံကိန်းဖျားသခင်စီမံကိန်းဤယူပါယုံဆိုတာကိုအတူတကွဆင်ခြင်မှဖြစ်ပါတယ်ပြီးခဲ့တဲ့ဒီပတ်မှာလည်းပြောခဲ့တယ်ယူပါယုံမရှိရင်လူတို့ကအကျိုးနည်းတယ်လို့ပြောထားတယ်ဒီမှာတကယ်တကယ်ကျွန်တော်တို့ဟိုနှလုံးသွင်းဆင်ခြင်ဖို့ကျမ်းပိုက်ကတော့တုတ်တန်ကျမ်း29:18အဲ့ဒါယူပါယုံမရှိရင်လူတို့ကအချင်းကြီးဖြစ်တယ်ဆိုတာကိုပြောတာဖြစ်တယ်တမန်တော် 26:19 မှာကျတော့ရှင်ပေါလုတက်သေးခံတဲ့အရာပေါ့အိုးအကျုပ်ပတ်မင်းကြီးကောင်းကင်ကဖြစ်တဲ့ယူပါယုံကိုကျွန်တော်ဂရုမစိုက်လို့မရဘူးဆိုပြီးတော့ဒီပြန်ပြောတဲ့ကျမ်းပိုက်ဖြစ်ပါတယ်အေဖက်ခန်းကြီး1ငယ်18ကျတော့ကျွန်တော်အဲဒါလေးကိုတော့ကျွန်တော်ဖတ်ချင်ပါတယ်ဧဖက်အခန်းကြီး1အငယ်16နှစ်ပိုက်ဖတ်ပါမယ်ကျွန်တော် recovery ရပဲယူဖတ်မယ်ဘာကြောင့်ဆိုတော့ဖုန်းထဲမှာသူကနှိပ်ပြီးရှာလိုက်ချက်ချင်းမြန်လို့ဟိုစာအုပ်လန်တာအထက်သူကပုံမြန်လို့ပေါ့နော်ဆွတ်တောင်းသောအချက်ဟူမူကားငါတို့သခင်ယေရှုခရစ်ဤဖျားသခင်ဖြစ်တော်မူသောဘုန်းကြီးသောခမည်းတော်သည်ကိုရောမြတ်ကိုဒီကွာစွာတည်ကျွမ်းခြင်း၌ဒီကားတရားဖြင့်ဤဝိညာဉ်ကိုသင်တို့အားပေးပါမည်အကြောင်းသင်တို့ဤစိတ်နှလုံးမျက်စိများသည်အလင်းကိုခံရ၍ဖျားခင်ခေါ်တော်မူခြင်းဤမျော်လင့်ရာကအဘယ်အရာဖြစ်သည်ကို၎င်းတန်ရှင်းသူတို့၌ကိုတော်ဤအမွေတော်ဘုံကျွယ်ဝခြင်းများမှာအဘယ်အရာဖြစ်သည်ကိုသ
ti chin ga la gao ji na ma yat tha me a la a ma ba tui ya le lu pyo ai chan bai ma li ba tui ya le so phya ko bong ji daw mu daw khmi daw di de ko daw myat ko pye wa so ti chwan chin nai ko daw myat lu pyo de khan ja raw tu a ta khin yesu khristo ko yin nyun na phit de ko daw myat ko pye wa so ti chwan chin ပြေဝဆိုတာအဲ့ဒါလေးထည့်ထားတာဟိုကိုရောမြတ်ကိုတိကျွမ်းခြင်းကလူဘယ်မပြောဘူးပြေဝဆိုတာတိကျွမ်းခြင်းအဲ့ဒီတိကျွမ်းခြင်းမှာတိကျွမ်းခြင်းလိုက်ပညာနဲ့ဖွင့်ပြခြင်းဤဝိညာဉ်ကိုသင်တို့အားပေးပါမည်အကြောင်းဆိုပြီးတော့ဒီမှာပြောထားတာပေါ့နော်အဲဗျာဒိတ်ကျမ်း22တို့အခန်းငယ်ဗျာဒိတ်ကျမ်း22နှစ်9-10အဲ့မှာကြတော့ယောဟန်ကိုဗတ်မှုကျွန်းမှာ အကျဉ်းချခံထားတဲ့ယောဟန်ကိုဘာလို့တလဲလို့ပြောရင်သူ့ကိုဖျားသခင်ဖွင့်ပြတဲ့ယူပါယုံအကြောင်းအဲ့ဒီမှာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီအောက်လိုင်းထဲမှာတမန်ကျမ်းစာ၌ယူပါယုံသည်တမန်ထက်လွန်ကဲသောကျမ်းစာထဲကယူပါယုံဟာတမန်ထက်လွန်ကဲသောမြင်ကွင်းကိုရည်ညွှန်းသည်၎င်းသည်အထူးဖြစ်သောမြင်ကွင်းတနည်းအားဖြင့်အထူးဖြစ်သောမြင်ခြင်း ဘုံပြေဝတော့အသွင်းပိုင်းမြင်ခြင်းနဲ့ဒီနားမှာဘာတွေ့ရလဲလို့ပြောရင်တမန်ကျမ်းစာရဲ့ယူပါယုံကသူကအသွင်းပိုင်းမြင်ခြင်းကိုသူကပြောတယ်အသွင်းပိုင်းမြင်ခြင်းနဲ့ဖျားသခင်ထံမှကျွန်တော်တို့မြင်ရသောမြင်ကွင်းဖြစ်သည်တဲ့အဲ့ဒါခုနဖတ်ခဲ့ပြီးပါပြီအဲ့ဒီရှင်ပေါလုကကောင်းကင်ကဖြစ်တဲ့ယူပါယုံကျွန်တော်ဂယူးမဆိုင်လို့မရဘူးသူကိုယ်တိုင်တွေ့ သူကိုယ်တိုင်မြင်သူကိုယ်တိုင်ခံစားတဲ့ဖြစ်ရဖြစ်တယ်။သူကပါရီရှဲတယောက်ဖြစ်တယ်ဆိုတော့စံစာကိုအာကုန်ဆောင်ခဲ့တယ်။ပြည့်ညက်တရားနဲ့ပတ်သက်တဲ့စံပိုက်တွေသူအကုန်သိခဲ့ပေမဲ့အဲ့ဒီအရာကစာတိအတိပဲဖြစ်ပြီးတော့အခုကကြတော့သူကသူကိုယ်တိုင်ခုနကျွန်တော်တို့ညီကိုမြန်လဆရာဇလရေးတဲ့တခြင်းဆိုတဲ့တခြင်းလို့ပေါ့ကျွန်တော်တို့ဟာသူများဖတ်ဖို့စာလို့ပြောရင်ကိုတော်သူကိုဘာသိစေချင်
ဲ့ထိတွေ့ကိုကိုဒါလိုက်ဖတ်ပြီးတော့တိသွားတာမျိုးအဲ့တဘောမျိုးဆောင်ဆိုတော့ဒီအတွင်းပိုင်းမြင်ခြင်းနဲ့ဘုရားသခင်ထံမှကျွန်ုပ်တို့မြင်ရသောမြင်ကွင်းဖြစ်သည်အဲ့ဒီအရာလည်းဘယ်ကလာတဲ့အရာဖြစ်ရမလဲလို့ပြောရင်ဟိုပြောပြီးပြီးဟိုပင်မန်းလုံးလို့ဟိုအိမ်မက်ရောင်ရမ်းတဲ့အိမ်မက်မဟုတ်ဘူးအဲ့လိုမျိုးအိမ်မက်မဟုတ်ဘူးဘုရားသခင်စီကလာတဲ့တနည်းအားဖြင့်ယူပါယုံဘုရားသခင်စီကနေဖွင့်ပြတဲ့မြင်ရတဲ့မြင်ကွင်းဖြစ်ရပါမယ်တဲ့ဘုရားသခင်ယူပါယုံသည်ကိုတော်ဤဖွင့်ပြခြင်းများဖြစ်ပြီးကျွန်ုပ်တို့အားဘုရားဆိုင်ရာဝိညာဉ်ဆိုင်ရာကောင်းကင်ဆိုင်ရာများကိုမြင်နိုင်ရန်တတ်ဆွမ်းစေသည်တဲ့အဲ့မှာပေးထားတဲ့ကျမ်းပိုက်မှာရှင်ပေါလုကိုပြောတယ်ပေါလုကဲမင်းမြင်သည်မြားသည်မြတတ်သိခံစမ်းကွာပြောစမ်းဆိုပြီးတော့သူ့ကိုမေးတယ်သူ့ပြောတဲ့ခါမှာ तू ကသူတင်ထားတဲ့တိထားတဲ့ပြညတ်တရားကစံစာမဟုတ်တော့ဘူး तू ကိုယ်တိုင်ခရစ်တော်နဲ့တွေ့ကြုံရတဲ့အရာမြင်ရတဲ့အရာ तू နဲ့စကားပြောခဲ့တဲ့အရာကိုတတ်သိခံခိုင်းတာဖြစ်တယ်အဲ့တော့ယူပါယုံဟာဘုရားသခင်ရဲ့ယူပါယုံဆိုတာဘုရားရဲ့ဖွင့်ပြခြင်းဖြစ်ပြီးတော့ကျွန်တော်တို့အာဘုရားဆိုင်ရာဝိညာဉ်ဆိုင်ရာကောင်းကင်ဆိုင်ရာဒါတွေကိုမြင်နိုင်ဖို့ခခွေးမှာယူပါယုံရရှိရန်ကျွန်တော်တို့ဒီဖွင့်ပြခြင်းအလင်းနဲ့အမြင်ကိုလိုအပ်သည်အဲ့မှာသုံးချက်တွေ့ရတယ်ဒါခုနကခုနကဖတ်တဲ့နာမလဲသူကအလင်းလင်းအလင်းရပါပြီအကြောင်းဒီနေ့အဖြစ်ဘုရားရဲ့ယူပါယုံဖွင့်ယူပါယုံကိုရရှိဖို့ကျွန်တော်တို့ဟာဘာရှိရမလဲဆိုရင်ဖွင့်ပြခြင်းအလင်းပေးခြင်းနောက်တစ်ခါအမြင်အဲ့သုံးခုလေးကလည်းမှတ်သားထားရမယ့်အရာလေးကျွန်တော်တို့အတ္တတံမှာတည်ဆောက်ရမယ့်အရာဖြစ်ပါတယ်။သူကသုံးခုရှိတယ်။အေဖက်အခန်းကြီး1အငယ်16:18မှာအေဖက်အခန်းကြီး1ခုနဖတ်လိုက်တဲ့16:18မှာကျွန်တော်ပြန်ပြီးတော့ကောက်ယူချင်ပါတယ်။ပေါလုဆွတ်တောင်းတဲ့အရာ
ngaro thakin yesu phit phya khin phit taw mu do boun chi taw khin lo ku ro myat ku pye wa swa ti jwan chin pinyan ne phwin pya chin ma phwin pya chin winyin ko tin lo a pe ban ni chang tin lo yi sait na lo myat si mya di sait na lo myat si twa ko kaya myat si ko pyo chin na mo winyin myat si sait myat si a da ba phya am soe a lin ko khan ya ywe phya khin kho chin ma ကျွန်တော်တို့ ဘာကို မျော်လင့်ရမလဲ ဆိုတာကို သိဖို့အတွက် ဟုတ်ပါ အဲ့တော့ ဖွင့်ပြခြင်း တကယ်လို့ ဖွင့်ပြခြင်း ရှိပေမဲ့ တချို့ကလည်း အလင်း မရှိပြန် ဖွင့်ပြခြင်း ရှိပြီး အလင်း မရှိရင် မမြင်နိုင်ဘူး အဲ့ဒါကို ဩ ဖွင့်ပြခြင်း ရှိပြီး အလင်း လည်း ရှိပြီး မြင်တတ်ဖို့လည်း လိုသေးတယ် သူကသူက ဒါကြောင့် ဒီနားမှာ ဘာ တွေ့ရလဲ လို့ပြောရင် ဖွင့်ပြခြင်း နောက်တစ်ခါ အလင်း နောက်တစ်ခါ မြင်တတ်ဖို့ ดาวบรุณาตองอําเลยสุพยานะมาเราสุตองมั้ยอย่าဖြစ်တယ်พยาทခင်เราတို့ကိုနေတိုင်းဖွင့်ပြတော်မူပါကျွန်တော်တို့ရဲ့ဖြစ်အင်ကိုကိုတော့ဖွင့်ပြပါကျွန်တော်တို့ပုံမှာကိုတော့အလိုရှိတဲ့အရာကိုဖွင့်ပြပါဖွင့်ပြဖျားဖွင့်ပြတာကျွန်တော်မြင်တတ်ဖို့လဲအလင်းဆိုတာလူသေးတယ်အလင်းကလည်းဘယ်လိုလဲဖျားทခင်ပဲทခင်ယေရှုကဤလောကရဲ့အလင်းဖြစ်တယ်လို့ပြောတဲ့အခါအလင်းဖျားရဲ့ ခွင့်ပြခြင်းနဲ့မှာအလင်းရတဲ့အခါဘယ်လိုလျှောက်လန်းရမယ်ဘယ်လိုပြောဆိုရမယ်ဘယ်လိုအသက်ရှင်ရမယ်ဆိုတာသိတယ်ဒါနဲ့မကအောင်သွားလေအလင်းတော့ရတယ်တချို့ကမမြင်တတ်ရင်လည်းမဖြစ်ပြန်ဘူးကွာမဟုတ်သေးပြန်ဘူးအမြင်လည်းရှိရမှာကွာအဲ့ဒါလေးရအဲ့တော့အလင်းကိုရပြီးမှတဲ့ရှင်ပေါလုပြောတဲ့စကားဖျားခင်ခေါ်ခြင်းခံရတဲ့ကျွန်တော်တို့မျော်လင့်ရမယ့်အရာကခေါ်ခြင်းခံရတဲ့ကျွန်တော်တို့
ဖုံးကွယ်ခြင်းကိုဖယ်ရှားစေကမူအလင်းမရှိရင်ကျွန်ုပ်တို့ဒီယူပါယုံကိုမမြင်နိုင်ပေ။ဖုံးကွယ်ထားခြင်းခံတဲ့အရာဖယ်ရှားခြင်းရှိပေမဲ့အလင်းမရှိတဲ့အခါဖယားရဲ့ယူပါယုံကိုမမြင်နိုင်ပြန်ဘူးတဲ့။ဒါကြောင့်စိတ်နှလုံးမှာအလင်းထွန်းလင်းဖို့တနည်းအားဖြင့်ညကော6မှာဖယားသခင်ကအလင်းဖြစ်တယ်။အလင်းမှာကျင်လည်ဖို့လိုတယ်ကျွန်တော်တို့တွေကဖယားသခင်၌အမြဲတမ်းမိတ္တာဖွဲ့ခြင်းဖယားသခင်ကိုဗဟုပြုခြင်းရှိမှတလင်အဲ့ဒီအလင်းကိုရရှိနိုင်တာဖြစ်ပါတယ်အငယ်နှစ်မှာဖယားဆိုင်ရာအလင်းသည်နှုတ်ကပတ်တော်ရှိရာဖယားဆိုင်ရာဖွင့်ပြခြင်းအပေါ်ထွန်းလင်းသောအခါဖယားဆိုင်ရာဖွင့်ပြခြင်းသည်ဖယားဆိုင်ရာယူပါယုံဖြစ်လာသည်အဲ့တော့ဖယားသခင်ရဲ့ယူပါယုံကဘာလဲဆိုတာဖယားသခင်ကဘာလို့ကျင်တာလဲဖယားသခင်ပေးတဲ့ဖွင့်ပြနေတဲ့ယူပါယုံကိုကိုကတိလာတဲ့အခါဘာဖြစ်လာလဲဆိုတော့နောက်တစ်ခါဖွင့်ပြခြင်းကိုတဲ့ကျွန်တော်တို့ရရှိတဲ့အခါအဲ့ဒီအရာကဖယားစီကလာတဲ့ယူပါယုံကဖြစ်သွားတာကိုစိတ်နှလုံးထဲကဟိုကြံစီတဲ့အရာစိတ်ကူးရင်တဲ့အရာမဟုတ်ရဘူးပေါ့နော်ဟိုကျွန်တော်ပြီးခဲ့တဲ့ဘက်မှာပြောပါတယ်အာငါယူပါယုံထားတယ်အဲ့ဒါလူရဲ့ယူပါယုံသူအဲ့လိုပြောလို့လူရဲ့ယူပါယုံထားတာမားနေလို့လားမမားပါဘူးတချို့ကသူယူပါယုံထားတဲ့အတိုင်းသူစူးစမ်းလှုပ်ဆောင်တဲ့အခါသူဟိုပန်းဝင်သွားတာတွေရှိတယ်တနည်းအားဖြင့်အောင်မြင်တာတွေရှိတယ်ဒါပေမဲ့ဘယ်ယူပါယုံကပိုအရေးကြီးတယ်လဲဆိုရင်ဒီအချိန်မှာဖျားသခင်စီမံကိန်းရဲ့ယူပါယုံကိုကျွန်တော်တို့သိဖို့ဖျားရဲ့ယူပါယုံကကျွန်တော်တို့အပေါ်မှာဘယ်လိုဖြစ်စေချင်တယ်လဲဘယ်လိုထားတယ်လဲဆိုတာသိဖို့အတွက်အလွန်အရေးကြီးပါတယ်လို့ဒီနားမှာပေါ့နော်ကျွန်တော်တို့ဤအမြင်ရှိသောအခါ၌လေကောင်းကင်ဆိုင်ရာယူပါယံကိုရရှိနိုင်ကြသည်အလင်းလည်းရလာရောအဲ့တော့အေဖက်ခန်းကြီးတက်ခုနဆက်ခွန်ဆက်ရှိအခန်းကြီး39မှာခင်များတလျှောက်ဝတ်ထားသောနှဲ့နေသောအရာဤစီမံကိန်းအဲ့ဒီစီမံကိန်းကဘာလဲဆိုတာကိုလူတွေကိုတဲ့အလင်းပေးဖို့ကျွန်တော်အဲ့ကျမ်းပိုက်မှာဖတ်တော့ခင်များတလျှောက်ဝတ်ထားတယ်။အိုးရှေ့ကလာကြရ။ဒီဖျားခင်စီမံကိန်းအခုချိန်မှာဖျားခင်ဖွင့်ပြတဲ့စီမံကိန်းကိုရောက်လာဖို့အတွက်ဖျားခင်လေးအစဲဆက်ယူခဲ့တယ်။ဥပမာကျွန်တော်ပြန်ပြောမဆိုရင်အရင်ဓမ္မဟောင်းကာလမှာရှိတဲ့ဖျားခင်ရဲ့ယူပါယုံဖွင့်ပြခဲ့တဲ့ယူပါယုံကဘာလဲလို့ပြောရင်ဒီစီမံကိန်းကိုရောက်လာဖို့အတွက်တစ်ဆင့်ပြီးတစ်ဆင့်ဖျားခင်ကရယူခဲ့တဲ့စီမံကိန်းတွေဖြစ်တယ်။ဒီနေ့အဖြစ်ယူပါယုံတွေဖြစ်တယ်။ဥပမာအာဒမ်မှာဖျားခင်ထားတဲ့ယူပါယုံအဘိလမဖျားသခင်ထားတဲ့ယူပါယုံနောက်တစ်ခါအေးနောက်တို့အဲကျွန်တော်တို့ဟိုဆင်ချင်းနဲ့နော်အေးတို့ပ
ီမှာအာဗြဟံတို့ဘုရားခင်ကတယောက်တယောက်သူခင်တဲ့သူအဲ့ဒီအဲပုံကိုယ်တွေကိုယူပါယုံပေးပြီးတော့ဘုရားခင်ကခွင့်ပြခဲ့တယ်ဘယ်အထိရောက်လာလဲဆိုရင်အခုကျွန်တော်တို့ခက်ကျွန်တော်တို့အခုချိန်ကာလမှာတကယ်ဘုရားခင်စီမံကိန်းရဲ့ယူပါယုံဆိုတာကိုရောက်လာဖို့အတွက်ဘယ်မှာဘယ်အထိအဆုံးဖြစ်မလဲလို့ပြောရင်ယေရုရှလင်မြို့တက်မှာဒီစီမံကိန်းယူပါယုံကြီးကပြီးဆုံးသွားမှာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့အဲပြင်တက်ဖို့တကယ်အရေးကြီးပါတယ်လို့ဒီနားမှာเนาะဂန်းငယ်မှာတခင်ဖျားသည်ကျွန်တို့တို့အားလုံးကိုမြင့်သောတောင်ပေါ်သို့ခေါ်ဆောင်တာကျွန်တို့အယောက်စီတိုင်းကိုမိမိတို့ကိုမှလွတ်မြောက်စေရန်ပြန်ဖတ်မယ်တခင်ဖျားသည်ကျွန်တို့တို့အားလုံးကိုမြင့်သောတောင်ပေါ်သို့ခေါ်ဆောင်တာကျွန်တို့တို့အယောက်စီတိုင်းကိုမိမိတို့ကိုမှလွတ်မြောက်စေရန်ကိုမိမိကိုကနေပြီးတော့လွတ်မြောက်စေရန်ကျွန်တို့ဤကိုပိုင်အတွေ့အကြုံများတင်ယူမှုများအတိတ်ကရရှိသောအောင်မြင်မှုများမှခေါ်ထုတ်ကအသစ်သောအဝန်းအဝိုင်းယခင်ကကျွန်ုပ်တို့မရောက်ရှိဘူးသောချီးမြောက်ခံရသောနယ်ပယ်သို့ချီးမြောက်ပေးရန်ဆုတောင်းရမည်ဖြစ်သည်အာမင်ဆိုကိုအရင်ကကိုရှိခဲ့တဲ့အတွေ့အကြုံကိုတင်ယူခဲ့တဲ့အရာကိုတတ်မြောက်ခဲ့တဲ့အရာအတိတ်မှာကိုအောင်မြင်ခဲ့တဲ့အရာအဲ့ဒီအရာတွေထဲကနေဘုရားသခင်ကျွန်တော်တို့ကိုခေါ်ထုတ်ပြီးတော့လက်ရှိအခုချိန်နေရမှာအသစ်တော်အဝန်းအဝိုင်းယခင်ကကျွန်တော်တို့တစ်ခါမှမရောက်ဘူးတဲ့ဘုရားရဲ့ချီးမြှောက်ခံရသောနယ်ပယ်အဲ့ဒီနယ်ပယ်မှာချီးမြှောက်ခံရဖို့ဆုတောင်းရမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့နားထောင်နေကြတော့ချစ်တော်အင်္ဂါချင်းညီကောင်မောင်နှမတို့လွန်ခဲ့တဲ့အောင်မြင်ခဲ့တဲ့အရာကြရှုံးခဲ့တဲ့အရာအဲ့ဒီမှာตายရဖို့မဟုတ်ဘူးဖျားခင်မှာအစ်စ်တော့အရာအများအန်းရှိတယ်ကျွန်တော်တို့ခုနကပဲတခွန်းအောင်ပြောလိုက်သေးတယ်စပည့်ရဲ့တစ်ကအများရှိနေတယ်ဘယ်ထဲမှာထည့်ဖို့ပဲလဲဆိုရင်ဘူးတစ်ထဲမှာထည့်ဖို့ပဲဖြစ်တယ်လို့ဉာဏ်ပြောတဲ့အရာဒါကြောင့်ဆက်ဆက်မှုလည်းတကယ်ရှိတယ်အဲ့တော့ကျွန်တော်တို့ကကိုယ်ပိုင်အတွေ့အကြုံတင်ယူမှုတွေအတိတ်တွေအဲ့အောင်မြင်မှုတွေပေါ်မှာရပ်တည်နေတာမျိုးမဟုတ်တော့ဘဲနဲ့နောက်ထပ်တစ်ခါအစ်စ်တော့နေပဲအသက်တော်အဝန်းအဝိုင်းအဲ့ဒီမှာဘုရားသခင်ကကျွန်တော်တို့ကအခုဆိုရင်တတ်သိခံချက်တွေကျွန်တော်ကြားရတယ်။ဘာကြားလဲဆိုတော့အော်ဘုရားရဲ့စီမံကိန်းဘုရားရဲ့အသက်ကိုတည်လာတဲ့အခါခုနအသင်းတော်ဆိုတဲ့ကိုခန္ဓာတော်ကြီးကိုကျွန်တော်တို့မြင်လာတဲ့အခါမှာအဲ့ဒီထဲမှာဘုရားသခင်တည်ဆောက်တဲ့အခါမှာညီမငယ်တူတူကသူဘာပြောလဲဆိုတော့အင်စာပေးတာလဲအင်စာလဲများသလားမပြောနဲ့မလုံရင်လဲဒဏ်ခတ်မယ်လို့လဲမရှိပါဘူး။တို့တော်လေလေတအုပ်ပြီးတအုပ်ဖတ်ဦးများလိုက်တဲ့အရာစားသုံးလို့မပြီးဝင်ငါလို့အရသာရှိညီကိုတွေမောင်နှမတွေနဲ့အင်္ဂါချင်းတွေနဲ့တွေ့တဲ့အခါမှာတီဆောက်ရတာဟာဘလောက်ကောင်းတယ်လေအေးအဲ့ဒါအသက်တော်အဝန်းဝိုင်းနေပဲကျွန်တော်တို့ကုံလွန်ခဲ့တဲ့အရာကိုလည်းကျွန်တော်အနေနဲ့တော့လေကျွန်တော်ကတော့မားတယ်လို့တော့မပြောချင်ဘာကြောင့်လဲဆိုရင်ဖျားသခင်ပို့လို့ပဲကျွန်တော်ဖြတ်တန်းလာခဲ့တာလေဘာကြောင့်လဲဆိုဒီနေရာကိုရောက်လာဖို့အတွက်အဲ့ဒါတွေဖြတ်တန်းခဲ့ရတာအဲ့ထက်မှမန္တာရှိတယ်ကောင်းတာတွေရှိပါတယ်ဟိုမဟာတာတွေလည်းရှိပါတယ်တို့တော့ထိုအရာတွေထဲမှာကျွန်တော်တို့ဟိုနစ်မြုပ်နေတာမဟုတ်တော့ဘဲနဲ့ထိုအရာတစ်ဆင့်တစ်ဆင့်နဲ့ကျွန်တော်တို့နှိုင်းရှင်တက်ပြီးဩအရင်ငါတို့နေခဲ့တဲ့နေရာမှာစားသုံးခဲ့ရတာကိုခန္ဓာဆိုတာကိုငါတို့နားလည်ခဲ့ရတာတစ်မျိုးနော်အခုကျတော့အင်္ဂါချင်းနဲ့အကုန်လုံးကြီးထွားဖို့အတွက်ဘုရားသခင်ငါတို့ကိုအသက်တော်နယ်ပယ်အဝန်းဝိုင်းကိုဆက်လက်ပို့နေတာပါလားဒါတော့မဝနိုင်သေးဘူး။အမြဲတမ်းကျွန်တော်တို့ဖြည့်ခံဖို့အမြဲတမ်းရယူဖို့ဖခင်ရဲ့အလိုတော်ဖခင်ရဲ့အကြံစီတော်ဖခင်သခင်ကျွန်တော်တို့ပေါ်မှာဘယ်လိုတဘောထားရဲဆိုတော့ပူတိချင်းပူရချင်းဖြည့်တော်မူပါဖြည့်တော်မူပါခုနကျွန်တော်တို့ကလေးတွေတချင်းဆိုသလိုပဲကျွန်တော်တို့အတ္တတမှာကိုရောရဲ့အုပ်ဆိုးချင်းကိုရောရဲ့တိဆောက်ချင်းမရှိဘဲနဲ့ဒီလောကနေမထွက်သွားချင်ပါဘူးကိုရောအာမင်ဟိုးကျွန်တော်တကယ်ကိုခွန်အားရတဲ့အရာဖြစ်တယ်အဲ့တော့ကျွန်တော်တို့ယခင်ကကျွန်တော်တို့မရောက်ရှိဘူးတဲ့ချီးမြှောက်ခံရသောနယ်ပယ်သို့ချီးမြှောက်ပေးရန်ဆုတောင်းရမည်ဖြစ်သည်။သို့မှသာဖျားခင်ဤဘုံတော်ထင်ရှားသောဖျားခင်ဤဘုံထင်ရှားသောယူပါယုံကိုကြည်လင်ပြတ်သားစွာမြင်နိုင်မည်ဖြစ်သည်။နောက်တစ်မျက်နှာရောက်ပါရင်နော်။အဲ့တော့အဲ့နယ်ပယ်အသက်ကိုရောက်လာတဲ့အခါမှာဘာဖြစ်လဲလို့ပြောရင်ခုနဖျားသခင်ရဲ့ယူပါယုံကိုကျွန်တော်တို့အာရွေ့ထင်ရှားစွာမြင်နိုင်မှာဖြစ်ပါတယ်တဲ့။ဘာကြောင့်လဲလို့ပြောရင်ခုနပြောတဲ့ဗျာဒိတ်ကျမ်း21မှာကြည့်ရင်ယောဟန်ကိုဖျားသခင်က
ခေါ်တယ်သူ့လေမြင့်တော့အရက်ကိုခေါ်ပြီးမှသူ့ကိုပြတာဒါဒါမြင့်တော့အရက်သူ့ကိုခေါ်ပြီးမှပြတယ်တမန်တော်ဝုဒ္ဓ10:66မှာကြည့်ပေတရုအကြောင်းတွေ့ရတယ်ကျွန်တော်ကဖတ်ထားတယ်ဆိုတော့လေဒီမှာတော့မဖတ်တော့ဘူးပေတရုကဆွတောင်းဖို့တဲ့အိမ်ခံမိုးဘောတက်တယ်တဲ့သူကလေအဲ့နမှာရေးထားတာအိမ်ခံမိုးဘောတက်လိုက်တဲ့အခါကျတော့တဲ့သူ့ကိုခုနပြောတဲ့ခြုံထဲလိုပဲခါတဲ့၄တောင်းကြလာပြီးတော့စာခိုင်းတဲ့အစားအစာတွေရှိတယ်တင်းများချင်းပြည့်ညတ်တရားအဖြစ်တားဆီးထားသောမစားရသောအစာတွေအေးအဲ့ဒါသူအဲ့လိုယူပါရင်ရတယ်တနည်းအားဖြင့်ဖျားသခင်စီကဖွင့်ဟာကိုတော့အဲ့ဒါညဉ့်ညမ်းနဲ့မစားဘူး तू ကဟိုပြည့်ညတ်တရားအတိုင်းကို तू ကတသွေမသိမ်ဖျားစကားကိုလည်း तू ထည့်ထားတာဒါပေမဲ့အခုကဒါရိုက်ဖျားသခင်စီကယူပါရင်ဖြစ်တာအေးအဲ့ဒါဆိုတော့တာ၍ညှင့်သောအဲ့လိုပြောလို့ကျွန်တော်တို့ကတိုက်ခတ်တိုက်အမြင့်ကြီးတွေတောင်အမြင့်ကြီးတွေလျှောက်တက်ပြီးတော့ဆွတောင်းရမယ်လို့ပြောနေတာမဟုတ်ဘူးဝိညာဉ်ရေးရမှာမြင့်မားသောตา၍ကျွန်တော်တို့ကိုဖွင့်ပြခြင်းအလင်းပေးသောနဲ့နဲသောအရာကိုတိချင်တဲ့စိတ်ရချင်တဲ့စိတ်ရှိဖို့အတွက်ဆုတောင်းရမှာလည်းဖြစ်ပါလေ။ဂါကြီးမှာအသင်းတော်များအားလုံးနဲ့တန်ရှင်းသူများအားလုံးဒီကောင်းကင်ဆိုင်ရာယူပါရင်ကိုမြင်ရန်လိုအပ်သည်။အာမင်။ကျွန်တော်တို့ဒီကနေ့နားထောင်ခိုင်းတဲ့တားသမီးများကျွန်တော်တို့ဘာလို့လဲလို့ပြောရင်ကောင်းကင်ဆိုင်ရာယူပါရုံဒါကိုမြင်ဖို့လိုအပ်ပါလေတဲ့။ဒီမှာဖျားသခင်တာသမီများထံသို့ကျွန်ုပ်တို့မိတ်ဆက်ပေးသောအရာသည်တွင်တင်ခြင်းသို့မဟုတ်ဩဝါဒသို့မဟုတ်ဖတ်ခြင်းမရသောအသိပညာများသာမဖြစ်ရဘဲ။အိုးကျွန်တော်တို့ကလေတွင်တင်တာတွေတင်တန်းတွေနောက်တစ်ခါဩဝါဒနဲ့ပတ်သက်ပြီးတော့ဝင်ငါတာတွေဒါတွေအများကြီးကျင်လည်ခဲ့တယ်။ကြိုက်လည်းကြိုက်တယ်နစ်လည်းနစ်သက်တယ်။နောက်ပြီးတော့အခုဆိုစာအုပ်ဖတ်တာဖတ်ခြင်းမရသောအသိပညာများသာမဖြစ်ရဘဲတဲ့။ခွန်အားရလိုက်တာဥကောင်းလိုက်တာစာအုပ်ဖတ်တဲ့အခါစာအုပ်ဖတ်ရင်လည်းဦးနဲ့နဲလိုက်တာဆိုပြီးအသိလောက်ပဲမဖြစ်ရဘူးတဲ့အသိပဲမဖြစ်ဖျားဆိုင်ရာအလင်းထွန်းလင်းခြင်းဖြင့်ဝိညာဉ်၌ကျွန်ုပ်တို့မြင်ရသောယူပါယုံဖြစ်ရမည်ဖြစ်အဲ့ဒီဖတ်လိုက်တဲ့အရာကြားတဲ့တွင်တင်ခြင်းကဝိညာဉ်မှာကျွန်တော်တို့မြင်ရမယ်ယူပါယုံဖြစ်ရပါမယ်တဲ့နံပါတ်1မှာဖျားသခင်နှုတ်ကပတ်တော်ကိုအမှုဆောင်သူတိုင်းသည်အခြားသူများထံသို့ဝိညာဉ်ရေးရာဖြစ်သောကောင်းကင်ဆိုင်ရာဖြစ်သောယူပါယုံများကိုတည်ဆောင်ပေးရမည်ဖြစ်သည်ဟာလေလုယာအာမင်ကျွန်တော်တို့ဒါဆိုရင်ကျွန်တော်နဲ့သက်ဆိုင်တဲ့မိသားစုပဲပြောပြောတငယ်ချင်းမိတ်ဆွေပဲပြောပြောကျွန်တော်တို့အရင်တော့အတူတူကခင်မင်ခဲ့တဲ့ယုံကြည်သူတွေပဲပြောပြောကျွန်တော်တို့စုစီကိုကောင်းကင်ဆိုင်ရာယူပါယုံကိုပဲတည်ဆောင်ပေးရမှာဖြစ်တယ်ကောင်းကင်ကလာတဲ့ယူပါယုံဖခင်ကျွန်တော်တို့ကိုဖွင့်ပြတဲ့ယူပါယုံကိုပဲတည်ဆောင်ပေးတဲ့သူခုနပြောသလိုရေးတော်မူပါကိုရောသူများဖတ်လိုက်တဲ့အခါမှာကိုရောရဲ့ယူပါယုံကိုမြင်သွားစေတော်မူပါအာမင်အဲ့တော့ယောမအခေနှစ်မှာကျတော့ဒါတမာကျမ်းစာ၌အုပ်ဆိုးနေသောယူပါယုံမှာကျမ်းစာထဲမှာတကယ်အုပ်ဆိုးနေတဲ့ယူပါယုံသူကထိမ့်ချုပ်ထားတဲ့ယူပါယုံအဲ့ဒီယူပါယုံကဖခင်ဤစီမံကိန်းယူပါယုံဖြစ်သည်အာမင်ဖျားခင်စီမံကိန်းဖျားခင်ပြန်လဲရယူခြင်းကျွန်တော်ဒီတိုင်းပြောနေကြတကယ်တော့ကျန်းစာထဲကအုပ်ဆိုးတဲ့ယူပါယုံဆိုတာဖျားခင်ရဲ့စီမံကိန်းယူပါယုံဖြစ်တယ်ယင်းမှာယေရုရှလင်မြို့တင်၌ကြီးမြတ်ပြည့်စုံမိခရစ်တော်ဤကိုခန္ဓာတော်ထုတ်လုပ်ခြင်းနဲ့တည်ဆောက်ခြင်းအတွေ့ဖျားဆိုင်ရာ၃ပါးတပါးနဲ့အတူကိုတော်ဤရွေးချယ်ခံရွေးနှုတ်ခံများ၌ဖြစ်ခြင်းတစ်ခုလုံးသို့စိတ်ဝင်ပြန့်နှံ့ရန်သူတို့အထဲတို့သုံးပါးတပါးဖရာသခင်ကိုတော်တိုင်လှုပ်ဆောင်ခြင်းဤယူပါယုံဖြစ်သည်ဟာလေလုယာအထူးတလဲထရှင်ပြဆရာမမလို့တာဘာကြောင့်လဲကျွန်တော်တို့ကခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအဖြစ် तू ကအသက်ပေးသောဝိညာဉ်ဖြစ်လာတယ်အဲ့အသက်ပေးသောဝိညာဉ်ဟာသုံးပါးတပါးဖရာရဲ့ပြည့်ဝစုံလင်ခြင်းဖြစ်တယ်အဲ့သုံးပါးတပါးဖရာရဲ့ပြည့်ဝစုံလင်ခြင်းကအသက်ပေးသောဝိညာဉ်ဖြစ်တဲ့ခရစ်တော်မှာဖြစ်တယ်အဲ့ဒီခရစ်တော်ဟာကျွန်တော်တို့အထဲမှာလာတည်တယ်ကျွန်တော်တို့အထဲမှာလာရှိပြီးမှကျွန်တော်တို့ကပေါင်းစည်းလိုက်တဲ့အခါမှာကိုရောရဲ့အသက်ကိုရတဲ့သူတွေစုပေါင်းလိုက်တဲ့အခါမှာအသင်းတော်ဖြစ်လာတယ်အဲ့အသင်းတော်ကိုဘုရားသခင်ကဥကောင်းအနေနဲ့ခရစ်တော်ကနေပြီးမှကောင်းကင်ဆိုင်ရာဘုရားသခင်လူချင်းနဲ့အနေထားမရောက်ရောက်အောင်ကျွန်တော်တို့ကိုစီစဉ်ပေးတယ်ပြုပြင်ပေးတယ်ကျွန်တော်အထဲမှာအလှဆင်ပေးတယ်တည်ဆောက်ပေးတယ်သူရဲ့ဖြစ်ခြင်းတစ်ခုလုံးကျွန်တော်တို့စိတ်ဝင်ပြန့်နှံ့လာစေဖို့လှောက်ဆောင်ပေးနေတယ်ဆိုတော့အဲ့ဒါဘုရားရဲ့စီမံကိန်းရဲ့ယူပါယုံပေါ့အေးချက်တော်ညီကိုမွန်မတို့
အဲ့ဒီအရာကိုတည်ဆောင်တဲ့သူဖြစ်ရမှာတဲ့အဲ့ဒီအရာဘယ်မှာပြီးမှာလဲယေရုရှလင်မြို့တင်မှာပြီးမြောက်ပြည့်စုံမဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာထုတ်လုပ်ခြင်းပဲတဲ့ဟာလေလုယာဘယ်မှာပြီးမှာလဲယေရုရှလင်မြို့တင်မှာပြီးမယ်ပြီးသွားမှာဒါဆိုရင်အခုလုံနေတုံးလားလုံနေတုံးပဲဟာလေလုယာကျွန်တော်တို့ကအခုဘယ်ထဲမှာရှိနေတယ်လဲကျွန်တော်တို့ဟာဖျားသခင်ရဲ့စီမံကိန်းဖျားသခင်ရဲ့ယူပါယုံထဲမှာအခုရှိနေကြတယ်ဆိုတာအတွက်ဘုရားသခင်နာမတော်ကိုချီးမွမ်းပါတယ်အာမင်အဲ့တော့ကာကြီးမှာဘုရားသခင်စီမံကိန်းဆိုတာကသူကရှင်းပြထားတယ်ထပ်ပြီးတော့ဘုရားသခင်ဤစီမံကိန်းမှာခရစ်တော်၌ဘုရားသခင်သည်အသွေးသားဖြစ်လာခဲ့ပြီးလူသားအသက်ရှင်ခြင်းအသေးခံခြင်းရှင်ပြန်ထမြောက်ခြင်းကိုဖြတ်ကျော်ကအသက်ပေးသောဝိညာဉ်တော်ဖြစ်လာ၍ခုနပြောပြတဲ့အရာတိုင်းပဲကျွန်တော်တို့အထဲသို့ဝင်ရောက်ရန်နဲ့ကျွန်တော်တို့အထဲသို့မိမိကိုယ်တော်တိုင်ကိုဝေငှဖြန့်ဖြူးရန်ဖြစ်သည်အဲ့ဒါဘုရားစီမံကိန်းပဲသို့မှသာခရစ်တော်ဤကိုခန္ဓာတော်အဲ့ဒါအသင်းတော်ပေါ့တရားသခင်ဤအိမ်တော်အသင်းတော်ပေါ့တရားသခင်ဤနိုင်ငံတော်အသင်းတော်ကိုပြောနေတာခရစ်တော်ဤအဖို့အဖက်အသင်းတော်ကိုပြောနေတာယေရုရှလင်မြို့တည်းအဆုံးစွန်ပြီးမြောက်ပြည့်စုံခြင်းနဲ့စုပေါင်းခြင်းဖြစ်သောအသင်းတော်ကိုထောက်လို့ရန်ကျွန်တော်တို့ဒီပုံတံပြောင်းလဲနိုင်ပြီဖြစ်သည်ဟာလေလုယာအဲ့ဒါဘုရားရဲ့စီမံကိန်းပဲအဲ့ဒါဘုရားသခင်ရဲ့အကြံစီပဲဒီနေ့အဲ့ဒီစီမံကိန်းကိုသိရမယ်အဲ့ဒီစီမံကိန်းရဲ့အုပ်ဆိုးမှုအောက်မှာအဲ့ဒီစီမံကိန်းရဲ့ကျွန်တော်အတ္တတာထဲမှာအလုတ်လုတ်ချင်းပေါ်မှာကျွန်တော်တို့ကစွဲလန်းနေတယ်အဲ့ဒါကိုသိပြီးဝမ်းမြောက်နေတယ်အဲ့ဒီအရာကိုပြန်လဲပြီးတော့ဝေငှဖို့တည်ဆောင်ဖို့ပြရမယ်ဆိုတာနားလည်ရပါလေလို့ဖတ်ခွင်းမှာသမထန်းစာအုပ်သမထန်းစာတအုပ်လုံးဒီသုံးပါးတပါးဖျားကိုကိုတော်ဤရွေးနှုတ်ခံလူများအထဲသို့ယူဆောင်ခြင်းဤယူပါယုံအလေးလာအတိုင်းရေးသားထားခြင်းဖြစ်သည်စံစာတအုပ်လုံးဒါကြောင့်ခုနကျွန်တော်တို့ဘာဖြစ်လို့အခုဒီပြန်လဲရယူခြင်းနဲ့မှကျွန်တော်တို့ငွေလျော်နေတယ်လို့ပြောရင် तू ကသမဟောင်းမှာပြောခဲ့တဲ့အရာပြောခဲ့တဲ့အရာအားလုံးကလေဘယ်ကိုပဲအရေးပြန်ပြနေလဲဆိုရင်ဖျားခင်စီမံကိန်းပဲအခုကျွန်တော်တွေ့ရမယ်အခုကျွန်တော်အသက်တာမှာစားသုံးနေတဲ့အဆင့်ဆင့်ကိုဖြတ်ကျော်ပြီးမှတနည်းအားဖြင့်အသင်းတော်ကိုထုတ်လုပ်ထားတဲ့စီမံကိန်းရဲ့အရေးအနေနဲ့ပဲအတိတ်မှာကျွန်တော်တို့မြင်ရတယ်တနည်းအားဖြင့်ဓမ္မဟောင်းမှာဒါတွေကိုပဲမြင်ရတာ။အိုးအရင်တော့ဆိုရင်ကျွန်တော်ကချက်ချာလဲနေတာဟိုတစ်ခုကိုခွန်အားယူလိုက်ဒီတစ်ခုခွန်အားယူလိုက်ဟိုတဲတော်တွေကဟိုအပိုင်းစမှတ်မှတဲ့အဲ့ဒီအပိုင်းစလေးဒါမဲ့အားလုံးကိုချုပ်ပြီးတော့ဘယ်ကိုရည်ရွယ်တာလဲဘယ်မှာပန်းဝင်မှာလဲဆိုတာကိုကျွန်တော်တို့ပြန်ဆင်ခြင်တဲ့အခါမှာဘာတွေ့ရလဲဆိုရင်အခုချိန်မှာပြန်မြင်ရတာကဩအဲ့ဒါဘုရားသခင်စီမံကိန်းတကယ်အဆုံးစွန်ဟိုးယေရုရှလင်မြို့တက်မှာပြီးမြောက်မဲ့အရာပါလားဆိုတာကိုကျွန်တော်နားလည်လာရတာဖြစ်ပါတယ်လို့ဒါကြောင့်ကောင်းကင်ဆိုင်ရာယူပါရင်ကိုမြင်ပြီးမှကျွန်တော်တို့ရဲ့ဖြစ်ချင်းအแทးကိုယူဆောင်ခံရပြီဆိုရင်ဤယူပါရင်ဟာစွမ်းအားရှိသောတာရှိခံသောအကျိုးကိုကျွန်တော်တို့အပေါ်ဖြစ်စေမိဖြစ်သည်ဟာလေလုယာဒါကြောင့်အဲ့ဒီဖေကောင်းကင်ဆိုင်ရာယူပါယုံမရှိရင်လူတို့ဒီအကျိုးနည်းမယ်လို့ဒီတိုင်းကျွန်တော်ဟိုပြန်ပြီးတော့ဝန်ခံစရာဖြစ်ပါတယ်လို့အဲ့ဒီကကြီးမှာဤဘုံကြီးသောကောင်းကင်ဆိုင်ရာယူပါယုံကိုမြင်သောအခါကောင်းကင်ဆိုင်ရာယူပါယုံမြင်တဲ့အခါကျွန်တော်တို့ဒီတိုးတက်ပြောင်းလဲသွားပြီးကျွန်တော်တို့ဤဖြစ်ချင်းတစ်ခုလုံးဒီယင်းဤအတွေ့အခေါ်စိတ်နေစိတ်ထားစကားပြောခြင်းစဉ်းစားခြင်း၌ပြောင်းလဲလာကကျွန်ုပ်တို့သည်လုံးလုံးထူးခြားလာမည်ဖြစ်သည်ယူပါယုံသည်ကျွန်ုပ်တို့အားမိမိကိုယ်ကိုဘေးဖယ်ထားပြီးကျွန်ုပ်တို့အသက်ရှင်ခြင်းပုံစံကိုလည်းပြောင်းလဲသွားစေမည်ယူပါအဲ့ဒီယူပါယုံကိုရသွားတာ ਨੇ ကျွန်တော်ရဲ့အသက်တာမှာလေပြုတ်ပြင်ပြောင်းလဲခြင်းခံဒါကြောင့်ဘာဟိုပြောဖူးလေလေစစ်စပ်ထုံးဖွဲ့ခြင်းခံရတယ်ပြုတ်ပြင်တိဆောက်ခြင်းခံရတယ်ဆက်ဆံဖြည့်ရှင်းခြင်းခံရတယ်အဲ့ဒါဖယားသခင်ယူပါယုံထဲမှာပေါ့ပြီးမှတွေ့ကြုံခံစားရတယ်ပြီးမှအဲ့ထဲမှာပဲငွေလျော်ဝမ်းမြောက်ခြင်းခွင့်ရတယ်ထိမ့်ရခြင်း၊ကိုက်ညှိခြင်း၊ထူထောင်ခြင်း၊ညံ့ညက်ချေခြင်း၊ပုတ်တိုက်ခြင်းကိုရောရဲ့ကာကွယ်ဆောင်ရှောက်ခြင်းကိုရောရဲ့တိဆောက်ပေးခြင်းဘယ်ထက်မှရရှိကြလေအဲ့ဒီဖျားခင်စီမံကိန်းကိုတည်ပြီးအဲ့ထဲမှာစွဲလန်းလာတယ်အဲ့ဒီအရာကိုကြိုက်လာတယ်အဲ့အရာကိုတည်ဆောင်လာတဲ့သူရဲ့အတ္တအထဲမှာ तू ကအရင်နဲ့မတူတော့ဘူးတွေးခေါ်တာရောစိတ်နေစိတ်ထားတွေရောတစားစပြောင်းလဲလာတယ်ဆိုတာကိုကျွန်တော်တွေ့ရတယ်စကားပြောခြင်းစဉ်းစားခြင်းလုံးလုံးထူးခြားလာအ
ဲ့ဒီယူပါယုံကပဲကျွန်တော်တို့ကကိုကိုကိုငါဆိုတာကိုဘေးဖယ်ထားပြီးတဲ့ငါတည်တဲ့အတ္တကိုသဘောကျလာအရင်တော့ကအဲ့ဒီငါတည်ဖို့ငါတည်ဖို့တွေ့ကြုံမဲ့အရာကိုဖယ်ရှားတော်မူပါကာကွယ်တော်မူပါအဲဆုံးမတော်မူပါတော့မှပြန်ပြောရင်ပြောတာသို့တော်အခုကမဟုတ်ဘူးကျွန်တော်တို့ရဲ့အကျိုးအတွက်ဘုရားသခင်ပေးတွေ့တဲ့အရာပေါ်မှာကြည်ကြည်နဲ့နဲ့နဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုရင်ငါဆိုတာကိုအသေးခံပြီးငါဆိုတာတေဖို့ပဲဖြစ်တယ်ဆိုတာကိုဝန်ခံပြီးကျွန်တော်ရဲ့အသက်ရှင်ခြင်းပုံစံပြောင်းလဲသွားစေတာကဖခင်တခင်ရဲ့ယူပါယုံပဲဖြစ်တယ်။ဒီနေ့အဖြစ်ကောင်းကင်ဆိုင်ရာယူပါယုံတဲ့ကပဲဖြစ်တယ်ဆိုတာတွေ့ရတယ်။ခခွေးမှာကောင်းကင်ဆိုင်ရာယူပါယုံဒီကျွန်တော်တို့ကိုဖန်ဆီးခြင်းတကယ်ကောင်းတယ်ဒီသုံးလိုက်တဲ့စကားလုံးကအဖန်ခံလိုက်ရတာဘာနဲ့လဲဆိုရင်ဖခင်ရဲ့စီမံကိန်းနဲ့ဖခင်ခင်ယူပါကောင်းကင်ဆိုင်ရာယူပါယုံနဲ့ဖန်ဆီးခြင်းပြန်လဲစစ်ဆက်ထုံးဖွဲ့ပေးခြင်းအုပ်ဆိုးခြင်းလမ်းညွန်ခြင်းတင်းကျပ်ခြင်းထိန်းချုပ်ခြင်းကာကွယ်ဆောင်ရှောက်ကာကွယ်ဆောင်ထိန်ခြင်းပြုပေးသည်ဒါကြောင့်ယူပါယုံမရှိရင်အချင်းကြီးပဲနော်အဲ့ဒီဘုရားခင်စီမံကိန်းကိုမသိဘူးအဲ့ထက်မှမရှင်ဘူးဆိုရင်အဲ့ဒါရဲ့အုပ်ဆိုးခြင်းထိန်းချုပ်ခြင်းမခံဘူးဆိုရင်ကျွန်တော်တို့အတ္တတာဘလောက်ထိတော်မှခုနအမြဲပြောနေတဲ့ဒီဇွန်းမှာကျွန်တော်တိတ်သဘောကျတာရေမျောကန်းတင်ဘယ်နားမှာလဲဘယ်နားမှာတော့တင်ကြံနေခဲ့မလဲမသိဘူးပေါ့နော်ဆိုတော့အလင်းမရလည်းမဖြစ်ပြန်အလင်းအဲဖုံးအုပ်ချင်းကိုဖယ်ရှားချင်းခံရတဲ့အခါအဲ့ဖယ်ရှားလိုက်တဲ့အရာကိုမြင်တတ်ဖို့လဲအလင်းကလိုပြန်တယ်အလင်းရတာတောင်မှ तू ကလေမြင်ဖို့လှုပ်ဆောင်ဖို့တကယ်လိုပြန်သေးတယ်ဆိုတာအစောပိုင်းမှာလည်းပြောခဲ့တယ်ဆိုတော့ကျွန်တော်ညီအကိုတွေကျွန်တော်တို့အထူးတကားလက်တွဲခဲ့တဲ့အဲဟိုတာဟိုညီအကိုတွေရှိကြပါတယ်သူတို့ကလေတနေရမှာတင်ပြီးကြံခဲ့ကြတချို့ဆိုရင်ဘလောက်ရှင်းပြရှင်းပြဖုံးအုပ်ချင်းကနေသူတို့လေဟိုဖုံးအုပ်တာကိုဖယ်ပေးပေမဲ့အလင်းမရလို့လည်းမသိဘူးတဘောကိုမပေါက်နိုင်တာတချို့တွေကလေတဘောကိုမပေါက်နိုင်တာအေးဒီကနေ့ကျွန်တော်တို့ကဖုံးအုပ်ချင်းတဲ့ကလည်းဖယ်ရှားချင်းခံရတယ်ဖယားအလင်းပေးလို့နားလေတဘောပေါက်တယ်ဆိုရင်မကဘူးမြင်တတ်ဖို့လိုတယ်မြင်တတ်ဖို့လည်းလိုတယ်မြင်တတ်မှအဲ့ဒါအော်အဲ့ဒါမှလှုပ်ဆောင်တတ်တာအဲ့ဒါမှဝန်ခံတတ်တာဖြစ်တယ်ပေါ့နော်အဲ့ဒါလေးကောင်းကင်ဆိုင်ရာယူပါယုံဒီကျွန်ုပ်တို့ကိုအုပ်ဆိုးကလမ်းညွန်ပေးနိုင်ရန်အတွက်ယင်းဒီကျွန်ုပ်တို့ဤဖြစ်ချင်းအထဲသို့ယူဆောင်ခြင်းရှိရမည်ဖြစ်သည်ဟာလေလုယအဲ့တော့အဲ့ဒီခဏခဏပဲပြန်ပြတော့ကောင်းကင်ဆိုင်ရာယူပါယုံဆိုတာဘုရားသခင်စီမံကိန်းအဲ့ဒီစီမံကိန်းကကျွန်တော်အထက်မှာ၃ပါးတပါးဘုရားသခင်ကကိန်းဝတ်အသက်ပေတော်ဝိညာဉ်ဖြင့်ကိန်းဝတ်ယုံမကဘူးကျွန်တော်တို့ကိုအသင်းတော်ရဲ့အသက်တာထဲမှာထည့်ထားပေးခြင်းအပြင်ဘုရားသခင်ကပြုပြင်နေတဲ့ဖြည့်ဆည်းပေးနေတဲ့ပြောင်းလဲပေးနေတယ်ဆိုတာအဲ့ဒီအရာကိုဘာဖြစ်ရမလဲဆိုရင်ကျွန်တော်တို့ရဲ့ဖြစ်ချင်းထဲကိုယူဆောင်နေရမယ်ဘာကြောင့်လဲဆိုရင်အုပ်ဆိုးခြင်းကိုခံယူနေရမယ်အဲ့ဒါပဲကျွန်တော်တို့ကိုတက်မှတ်ပေးမယ်လမ်းညွန်ပေးမှဖြစ်တယ်တဲ့နံပါတ်1မှာကောင်းကင်ဆိုင်ရာယူပါယုံသည်ဘုရားသခင်ဤတမသက်စီမံကိန်းအပေါ်ဗဟုပြုထားသောဖျားဆိုင်ရာဖွင့်ပြခြင်းဤအလဲဗဟုလမ်းကြောင်းကိုကျွန်ုပ်တို့လမ်းကြောင်းတို့ကျွန်ုပ်တို့ကိုကန့်တတ်ထားသည်ကန့်တတ်ခြင်းခံရတယ်လောက်ချင်တိုင်းလို့လည်းမရပြောချင်တိုင်းပြောလို့လည်းမရဘယ်အရာမှမဆိုအမြဲတမ်းကန့်တတ်ခံရတယ်အဲ့ဒါဘာလဲဆိုရင်တမသက်စီမံကိန်းတနည်းအားဖြင့်ဖျားဆိုင်ရာဖွင့်ပြခြင်းအလဲဗဟုပေါ်မှာကောင်းကင်ဆိုင်ရာယူပါယုံကိုတည်ပြီဆိုရင်ကျွန်တော်တို့ကလေအကန့်အသတ်ခံရတဲ့သူတွေဖြစ်လာတယ်ကျွန်တော်တို့ကလေကန့်တက်ခံရတယ်ဆိုတဲ့အခါမှာဝိညာဉ်တော်အဖြစ်တနည်းအားဖြင့်ကျွန်တော်အထက်မှာရှိတဲ့ဖခင်လှုပ်ခွင့်မပေးရင်မလှုပ်ရဘူးဆိုတဲ့သဘောရှင်ပေါ်လူကခီးစဉ်ပြုမလို့ဖခင်ကိုဆွတောင်းတဲ့အခါဖခင်ကမတော်ခိုင်းတဲ့အခါသူကန့်တက်ခံရတယ်ဆိုတာရှိတယ်သူတမန်တော်ဝုဒ္ဓထဲမှာပေါ့နော်အဲ့ဒါကောင်းကင်ဆိုင်ရာဓာတ်ငယ်မှာကောင်းကင်ဆိုင်ရာယူပါယုံသည်ကျွန်တော်တို့၏အတ္တတာကိုအတိတ်ပဲရွယ်ချက်ဖြင့်ပြည့်စုံစေပြီးကျွန်တော်တို့ရဲ့အတ္တတာကိုအတိတ်ပဲရွယ်ချက်ဖြင့်ပြည့်စုံစေပြီးကျွန်ုပ်တို့ကိုတွန်းအားပေးခြင်းခွန်အားပေးခြင်းတီးခံစိတ်ရှိခြင်းကိုပေးသည်ဟာလေလုယအာမင်အဲ့တော့တိတာပါတယ်တက်တေခံချက်တွေနားထောင်တဲ့အခါမှာသင်ဟာတစ်ဖြည်းဖြည်းပြောင်းလဲနေတယ်ပုံသဏ္ဍာန်ပြောင်းလဲခြင်းခံနေရတယ်ဆက်ဆံဖြည့်ရှင်းခြင်းခံနေရတယ်ဆိုတော့တက်တေခံချက်တွေကြားတဲ့အခါမှာကျွန်တော်တကယ်ပဲခွန်အားရတယ်ကျွန်တော်ကိုနိုင်ပြီးပင်နေလဲအမြဲတမ်းဆက်ဆံဖြည့်ရှင်းခြင်းခံရတယ်ကျွန်ုပ်ကိုလည်းဘုရားသခင်ကခွန်အားပေးတယ်တခါလေကြရင်တီးခံဆက်ရှိခြင်းပေးတယ်တခါလေကြရင်လည်းကျွန်တော်ကဟိုအသွေးအသားပေါ်မှာတည်သွားတဲ့အချိန်တွေရှိတယ်န
ငါကပူတက်တယ်ငါပူတိတယ်ဆိုတာမရှိဘူးဆိုတာကိုဘုရားသခင်အမြဲတုံတင်တယ်ဘယ်တယောက်ပြောပြောဩခွန်အားရလိုက်တာအမြဲတမ်းပလာကျင်းထားရတယ်ဆိုတဲ့အသက်တာကိုကျွန်တော်မှု့လျော်လာတယ်အရင်တော့တော့ဘယ်အနည်းနဲ့အလားလာကလိလထားစုဆောင်းထားတာတွေဟိုတရားဟောချက်တဆိုရေးထားတာ quiet time ဆိုစာအုပ်ကိုထပ်နေတာပဲတိုးတော်လဲအကုန်လုံးလွတ်ပြစ်ဒါဘာကြောင့်လဲဘုရားသခင်အသက်တော့အရာအသက်တော့အသက်တာကိုပုံတံပြောင်းလဲပေးနေတယ်ဆိုတာကိုကျွန်တော်နားလဲလာတဲ့အခါအိုးတကယ်ဝမ်းမြောက်တယ်ဂါကြီးမှာကောင်းကင်ဆန်ရာယူပါယုံအောက်၌ကျွန်ုပ်တို့သည်ဘုရားသခင်ပန်းတိုင်တို့လမ်းညွန်ပေးခြင်းနဲ့ကျွန်ုပ်တို့၏အသက်တာသည်ဘုရားသခင်စီမံကိန်းအတိုင်းထိန်းချုပ်ခြင်းခံရသည်ဟာလေလုယာအမဖိလိပ္ပိအခန်းကြီး3ဖိလိပ္ပိအခန်းကြီး3မှာငါတို့ဒီတဲ့ဘုရားခင်ဝိညာဉ်တော်အားဖြင့်အစေခံ၍အသွေးသား၌ကိုးစားခြင်းမရှိပဲဆိုပြီးတော့ရှင်ပေါလုကသူကတွားလေရှင်ပေါလုပြောထားတာငါအသွေးသားမှာငါအားကိုးခြင်းတစ်ခုမှမရှိဘူးတဲ့ဘုရားခင်ဝိညာဉ်တော်အားဖြင့်တည်းငါအစေခံတာတနည်းအားဖြင့်ဘုရားခင်ရဲ့ပေးခဲ့တဲ့သူ့ကိုပေးထားတဲ့ကောင်းကင်ဆန်ရာယူပါယုံကိုသူရထားတဲ့အခါအဲ့ဒီကောင်းကင်ဆန်ရာယူပါယုံတိုင်းသူအလုံးလုံးတဲ့အခါမှာသူ့ရဲ့အသွေးအသားပေါ်မှာတည်ပြီးသူလုံးမလုံဘူးတဲ့သူကအသွေးသားနဲ့ပြောမယ်ဆိုရင်ဣတိလ12မျိုးမှာသူကဘင်ဂမင်အမျိုးဘင်ဂမင်ကညနာအရဆုံးလေသူများတဲ့ငါဆပူရတာဘင်ဂမင်သူကဣတိလအမျိုးတည်းမှာဆိုရင်သူကဘင်ဂမင်အနွယ်ဆိုတော့ညနာပူရတာပေါ့ဟောကျမ်းကျမ်းစာနဲ့ပတ်သက်ရင်ကောသူကဖာရိရှဲယုံကြည်ခြင်းနဲ့ပတ်သက်ပြီးစိတ်အားကြီးခြင်းနဲ့ပတ်သက်ရင်လေသူကတကယ်ကိုအစွမ်းကုန်ပဲဘုရားသခင်ရဲ့အဲ့ဒီဒီပညတ်တရားအောက်မှာတသွေးမသိမ့်လိုက်လျှောက်ပြီးတော့အဲ့ဟာကိုဆန့်ကျင်ဖောက်ပြတ်တယ်ဆိုရင် तू ကအော် तू ကအဲ့ဒီအရာကိုကန့်ကွက်ဖို့အဲ့ဒီအရာကိုဆုံးမဖို့အဲ့ဒီအရာကိုဖန်ဆီးဖို့အတွက်ဖြိုခွင်းဖို့အတွက်အလွန်စိတ်အားကြီးတဲ့သူဖြစ်တာ तू ကဆိုလိုချင်တာက तू ကအသွေးသားနဲ့ပြောရင်ကြွားစရာတွေလည်းအကုန်ရှိတယ်ဝိညာဉ်ရဲ့နဲ့ကြည့်ရင် तू ကဟိုရှယ်ပဲ तू အကုန်လုံးဒါပေမဲ့ तू ကဘာပြောလဲလို့ပြောရင်ငါဟာတဲ့အသွေးသားကိုကိုးစားခြင်းမရှိဘူးတဲ့အဲ့ဒါကိုလည်းအမိပြုခြင်းမရှိဘူးတဲ့ချစ်တော်ညီကိုမနမတို့ကျွန်တော်နမသခင်ဖျား၌ကျွန်တော်တို့ဟိုတာ၍အုပ်ဆိုးခြင်းခံလေလေရယူခြင်းခံလေလေငါဆိုရင်တေဖို့ကောင်းတာလွယ်လို့ဘာမှမရှိဘာမှမတတ်ဘာမှမသိဆိုလိုချင်တာအသွေးအသားနဲ့သက်ဆိုင်တဲ့အရာခုနပြောတဲ့အတွေ့အကြုံကျွန်တော်ရဲ့အောင်မြင်ခဲ့ခြင်းကြာရှုံးခဲ့ခြင်းကျွန်တော်ထင်ပေါ်ခဲ့ခြင်းအဲ့ဒီအရာပေါ်မှာတည်စရာတခုမှမရှိဘူးတဲ့ရှင်ပေါလုကဒါကြောင့်တတိတလေးမှာသူကဖျားခင်စီမံကိန်းကိုပြုစုတည်ထက်တခြားအရာတွေကိုသူလုံးဝခ ्यू မဆိုင်။သူကဘာပဲဖြစ်သွားလဲဆိုရင်ဖျားခင်ရဲ့စီမံကိန်းကိုပြုစုခြင်းအလို့တည်ဆောင်ခြင်းအလို့ကျွန်တော်တို့ယူတတ်တယ်မှာဆိုရင်ဖျားခင်သာသနာတော်ကိုသူကအဲ့လိုတုံးနေသူကဖျားခင်သာသနာတော်ကိုပဲသူကဥထိတ်ထားတယ်အဲ့ဒီအရာကိုပဲသူကပဟုပြုလိုက်တာအဲ့ဒါဆိုကောင်းကင်ဆန်ရယူပါယုံအောက်မှာကျွန်တော်တို့ကဖျားအသက်ရှင်မယ်ဆိုရင်ကောင်းကင်ဆန်ယူပါရင်အောက်မှာကျွန်တော်အသက်ရှင်ရင်ဖျားသခင်ကသူ့ရဲ့ပန်းတိုင်ဘယ်မှာလဲသူလမ်းညွှန်ပေးတယ်ဖွင့်ပြပေးတယ်ခေါ်ဆောင်ပေးတယ်တည်ဆောက်ပေးတယ်ဆိုတော့ကျွန်တော်တွေ့ရတယ်ငါမှာဖျားသခင်ထံမှာကျွန်တော်တို့ရရှိသောယူပါရင်ဒီကျွန်ုပ်တို့ကိုလှုပ်ရှားစီရန်ဖြစ်စေပြီးကျွန်ုပ်တို့မြင်ခဲ့သောယူပါရင်အတိုင်းကျွန်ုပ်တို့ဒီလှုပ်ရှားကြမည်ဖြစ်သည်ကျွန်တော်ရဲ့အသက်ရှင်ခြင်းလှုပ်ရှားခြင်းအလုံးမှာဘာနဲ့ပဲသက်ဆိုင်နေတော့လဲလို့ပြောရင်အဲ့ဒီဖျားသခင်စီမံကိန်းဖျားသခင်ယူပါယုံပေါ်မှာပဲတက်ဆိုင်နေတက်ဆိုင်နေတော့မယ်ဆိုတော့တွေ့ရတယ်တမန်တော်ဝုဒ္ဓ၌ဖျားဆိုင်ရာယူပါယုံသည်အဓိကအားဖြင့်ဖျားသခင်ဤလှုပ်ရှားမှုနှင့်ပတ်သက်နေသည်တမန်တော်ဝုဒ္ဓထဲမှာတမန်တော်တွေကဖျားပေးတဲ့ယူပါယုံကိုရသွားတဲ့အခါဖျားရဲ့စီမံကိန်းကိုရသွားတဲ့အခါသူတို့ရဲ့လှုပ်ရှားမှုသူတို့ရဲ့အသက်ရှင်ခြင်းပြုမှုခြင်းအားလုံးဟာဖျားဘာနဲ့ပဲတက်ဆိုင်လဲဆိုရင်ဖျားရဲ့လှုပ်ရှားမှုသူတို့အထက်မှာသူတို့လှုပ်နေတာမဟုတ်ပဲနဲ့သူတို့အထင်းမှာဖျားလုပ်နေတာဒါကြောင့်ရှင်ပေါလုပြောခုပါတယ်ငါသူများထက်တာ၍ကြိုးစားတယ်တဲ့သူထို့သို့ဆိုတော့ငါကိုယ်တိုင်ကြိုးစားနေတာမဟုတ်ဘူးတဲ့ငါအထင်းမှာရှိတယ်ယေရှုတော်ကကြိုးစားတာအဲ့ယေရှုတော်ကယေရှုခရစ်တော်ကိုပြောတာဖြစ်တယ်အဲ့ဒီယေရှုတော်ကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်တဲ့ခရစ်တော်လှုပ်ပေးနေတယ်ဆိုတာကိုပြောပြနေတာဖြစ်ပါတယ်စလုံးမှာယူပါယုံရှိလျင်နီးလန်းလည်းရှိတယ်ဘုံပြေဝတော်ယူပါယုံဒီကျွန်ုပ်တို့ကိုလမ်းကြောင်းပေါ်သို့အမြဲတမ်းဥဆောင်ပေးကရှေ့ဆက်သွားရန်ရဲရင်ချင်းကိုပေးသည်
ဆိုခုနကဖျားသခင်ကတဲ့ဖျားသခင်ကဓမ္မဟောင်းကာလကလေးကဒီဖျားရဲ့စီမံကိန်းဖျားရဲ့ယူပါယုံဟိုယေရုရှလင်မြို့တစ်တီပြီးမြောက်မဲ့အရာကိုရယူလာတာတစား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 ရလာပြီးတော့ကျွန်တော်ဓမ္မသစ်ကာလမှာဆိုရင်နောက်ဆုံးဟိုကျွန်တော်တို့မာတင်လူသားအချင်းပြန်ယူလာတာရှိတယ်သူကနေပြီးတော့စစ်မှန်ချင်းဟိုသူကဒီဟို RC ပေါ့နော်ရောမကက်သလစ်ကနေပြီးတော့သူကအဲ့ထဲကနေဖောက်ထွက်လာတယ်အဲ့ထဲကနေပြီးတော့သူရလာတာကအမှန်တမ်းပြောရအစိတ်ပိုင်းတစ်ခုပဲအဲ့နမှာရက်နေဖို့မဟုတ်ဘူးအဲ့ဒါပြီးတဲ့အခါကျမှနောက်တစ်ခါတန့်ရှင်းခြင်းအကြောင်းဝက်ဟိုဝက်စလီပေါ့နော်ဂျွန်ဝက်စလီတို့ကတန့်ရှင်းခြင်းကိုဦးစားပေးလာတာတို့ဖန်ဒမန်နယ်ဆိုစံစာတဲ့အတိုင်းပြန်လျှောက်လာတာတို့ပင်တကောစတယ်မှာဆိုရင်ဟိုအတတန်ပြောတာတို့စုဂျေစုတို့ဒါတွေကိုဦးစားပေးလာတာတို့ဒါတွေကဟိုမားတယ်လို့ကန့်ကွက်တာမဟုတ်ဘူးတခစ်မှာရောက်ရင်တခုဖျားသခင်ပြန်ယူတယ်တခစ်မှာရောက်ရင်တခုဖျားသခင်ပြန်လဲယူပြီးတော့ခွင့်ပြပြီးတော့ယူနေတယ်ဆိုတော့တွေ့ရတယ်ဒီနေ့မှဒီစာရေးတဲ့သူ Brother Wednesley ကသူကဘာပြောလဲဆိုရင်သူကတဲ့ယူပါယုံနဲ့စိစက်ထုံးဖွဲ့ထားတဲ့အတွက်ကြောင့်သူ့ကိုကြတော့ဘုရားခင်ကနောက်ထပ်တစ်ဆင့်ဘာထပ်ပို့လိုက်လဲဆိုရင်အော်ညမောက်တော်ကူးကွယ်ခြင်းအော်ဟိုပင်တကုတ်တွေဆိုရင်တန်ရှင်သောဝိညာဉ်တော်ယေရှုကျေးဇူးအနာရောဂါငြိမ့်စေခြင်းဒါတွေရှိလာတာအဲ့လိုသူခင်းတဲ့သူပေါ်ပြလာတာသူနာရောက်တဲ့အခါဘုရားခင်ကသူ့ကိုပေါ်ပြဆိုအသင်းတော်ဆိုတာကိုပေါ်ပြလိုက်တာအကင်မန်တော့ဒီအသင်းတော်ဟာသူတို့သမီးပဲဒီအသင်းတော်ဟာဘုရားတကယ်ဒါအရေးကြီးနေတဲ့အရာပဲဒီအချိန်ကာလမှာအသင်းတော်ကိုမြင်တတ်ရမယ်အသင်းတော်ဆိုလို့ပြောတဲ့အခါဆိုင်းဘုတ်မဟုတ်ဘူးအသင်းတော်ဆိုတာဘာသာရေးပြောနေတဲ့အရာကိုမဟုတ်ပဲနဲ့အသင်းတော်ဆိုတာအသက်ကိုရသောသူများစုပေါင်းထားပြီးခရစ်တော်ဦးကောင်းဖြစ်လက်ဘုရားသခင်ရဲ့တရားစင်ခြင်းရယူခြင်းဘုရားသခင်အကြံစီတော်ပြည့်စုံစေဖို့အတွက်ခုနသုံးပါးတစ်ပါးဘုရားသခင်ဖြည့်ဆည်းပေးခြင်းအဲ့ဒီအသင်းတော်ရဲ့အလုပ်ကိုပါသူမြင်တဲ့အခါ तू ကဘာပြောလဲဆိုတော့ဒီစီမံကိန်းဟာကိုယ်တဲ့ तू အလိုလျောက်တည်ဆောင်နိုင်ကြီးစစ်မှန်သောတလုံးတဝဖြစ်ခြင်းတို့၌ကျွန်ုပ်တို့ကိုစောင့်ထိန်ပေးပြီးတညီတညွတ်ဖြစ်ခြင်းအထဲသို့ကျွန်ုပ်တို့ကိုခေါ်ဆောင်ပေးသည်စလုံးမှာဆိုကျွန်တော်စလိန်တော့ပြောမိတယ်စလုံးမှာဘုံပြေဝသောယူပါယုံအဲ့ဒီအတင်းတော်ဆိုတဲ့ယူပါယုံကိုသူရတဲ့အခါမှာတဲ့အဲ့လမ်းကြောင်းပေါ်မှာ तू အများအားဥဆောင်ပေးတယ် तू ဒါကို तू ချပြခဲ့တယ် तू ဒါကို तू တကယ်တမ်းဟိုဒီစောက်တွေအများကြီးရေးခဲ့တာပေါ့နော်သူကတွန်တင်ခဲ့တဲ့အစတုန်းကတော့အတိုက်ခိုက်တာအခံရတာတိုက်ခိုက်တာတခံရတယ်ဘာကြောင့်လဲဆိုတော့တချို့တွေကခြေစူးတော်နဲ့ကဲတင်ခြင်းမှာပဲစိတ်ချမှုမှာပဲသူကရက်နေကြတာအဲအထက်လာတဲ့အခါကျတော့ဝိညာဉ်တော်ကိုဦးစားပေးရမယ်ဝိညာဉ်တော်အသီးဝိညာဉ်တော်တကူအဲဒါတွေကို तू မတိုက်ပါဘူးတဲ့အမျိုးမျိုးသောဘာသာစကားပြောဆိုခြင်းပရောဖက်ဖြစ်ခြင်းဒါတွေကို तू မတိုက်ပါဘူးတဲ့ဒါတွေကတခစ်မှာသူ့ဉာဏ်ကိုဖျားသခင်အဲ့လိုပြန်ပြန်ရယူနေတာတဲ့ဒါပေမဲ့သူ့ကိုလည်းဖျားသခင်ကအဲ့ဒီခွင့်ပြတဲ့အရာဘာလဲဆိုအသင်းတော်ဆိုတာကိုသူ့ဖွင့်ပြလိုက်တယ်ဒီအရာအတွက် तू ကအတိုက်ခံဘလောက်ပဲများများဒီအရာကိုရှေ့ဆက်သွားဖို့ तू ကရည်ရင်ချင်းနဲ့အမြဲတမ်းဖျားသခင်သူ့ပေးတယ်ဘာကြောင့်လဲဆိုရင်အဲ့ယူပါယုံရှိရင်အဲ့ယူပါယုံကမှန်ရင်အဲ့ဒီယူပါယုံကိုဖျားသခင်ကပဲပို့ဆောင်နေတယ်ဖျားသခင်ကပဲပြည့်စုံစေနေတယ်ဖျားသခင်ကပဲအဆုံးတိုင်းရောက်စီမှာဖြစ်တယ်ဆိုတာကို तू ကခံစားရတယ်ဆိုတဲ့အကြောင်းသူတသက်ခံထားတဲ့အာကိုအမှကြားပါတယ်ဒါတွေ့ရတာပေါ့နော်ဆက်လိုက်မှာကောင်းကင်ဆန်ရာယူပါယုံသည်စစ်မှန်သောတလုံးတဝဖြစ်ခြင်း၌ကျွန်ုပ်တို့ကိုစောင့်ထိန်ပေးပြီးကောင်းကင်ဆန်ရာယူပါယုံကကွဲပြားခြင်းကိုမဖြစ်စေဘူးကောင်းကင်ဆန်ရာယူပါယုံကဖျားစကလာတဲ့ယူပါယုံဆိုတာစစ်မှန်သောတလုံးတဝဖြစ်ခြင်း၌ကျွန်ုပ်တို့ကိုစောင့်ထိန်ပေးပြီးတညီတညွတ်ဖြစ်ခြင်းအထဲသို့ကျွန်ုပ်တို့ကိုခေါ်ဆောင်ပေးသည်ဟာလေလုယာဒါကြောင့်ဟိုတွေ့မိပါလိမ့်မယ်ကျွန်တော်တို့လည်းအဲ့ဒီမှာမှတာယာခဲ့တာပဲဆရာလို့ပြောတဲ့နားမှာလေတိတ်တာယာယုံမကဘူးဟိုကျန်းစာတင်ဟိုလူအောက်မှာဟို3 4 5 0 0ကနန်းပဲပြောဟို10ကနန်းပဲပြောကျေနှက်နေတာဝိုက်ပုတ်ရို့ထောင်းပြီးတော့ဒီတိုင်းတင်နေတာအရင်အတက်တာပေါ့နော်ဒါပေမဲ့တကယ်အတင်းတော်ရဲ့ယူပါယုံအခုကောင်းကင်ဆိုင်ရာယူပါယုံမှာဒီချိန်ကာလမှာအတင်းတော်လို့ပြောတဲ့အရာကြတော့အတိုင်းမဟုတ်တော့ဘူးအကုန်လုံးခုနပြောသလိုငါကစတေရယုံမကဘူးငါကပိုတက်တယ်လည်းမရှိငါအောင်မြင်ခဲ့တဲ့အရာငါတင်ခဲ့တဲ့အရာငါလေ့လာခဲ့တဲ့အရာဆိုတော့တစ်ခုမှသုံးစားလို့မရဘူးအကုန်လုံးကဘုရားသခင်ကနေ့တိုင်းအစ်စ်ကိုသူ့ခွဲတန်းလဲလေဟိုခွဲတန်းလဲပေးတဲ့အခါအကုန်လုံးပုံအော်ပြီးတယောက်တည်းရော့ပြီးတင့်ဆိုပြီးတော့ငါအကုန်ပုံပေးမယ်ဆိုတာမျိုးမရှိပြန်ဘူးဘုရားသခင်ကလေဟ
ိုးတယောက်လည်းပေးတာပဲမနေ့ကမှရောက်လာရင်လည်းပေးတာပဲဘုရားခင်ကသူ့ခွဲတန်းနဲ့သူအကုန်လုံးပေးပြီးတော့အဲ့ဒီခွဲတန်းရလာတဲ့အင်္ဂါဝင်တွေအားလုံးကအသင်းတော်ဆိုတဲ့မှာလာပြီးတော့စုပေါင်းခြင်းအဖြစ်အတူတကစားသုံးခြင်းအဖြစ်အတူတကဝေငှခြင်းအဖြစ်တညီတညွတ်ထဲဘုရားကစောင့်ထိန်ပေးပြီးတော့တညီတညွတ်ထဲပဲကျွန်တော်တို့ကကြီးထွားလာတယ်ဆိုတာကိုအတူတူကြီးထွားလာတယ်ဘယ်သူကမှဟိုပို့ရတယ်လည်းမရှိခုနပို့ပြီးတော့ခြွန်ပြီးတော့ဟိုတော်နေတက်နေမရဘူးမရှိဘူးအိုးသခင်ယေရှုတကယ်ကိုကျွန်တော်နာမတော်ကိုချီးမွမ်းပါတယ်ဘုရားသခင်ကျွန်တော်တို့ကိုအသင်းတော်ရဲ့အသက်တာထဲမှာစောင့်ထိန်ပေးတယ်တညီတညွတ်ဖြစ်ခြင်းထဲကိုခေါ်ဆောင်ပေးတယ်ကျွန်တော်တို့ကိုအတူတကွအစဉ်တိုင်းကြီးထွားစေဖို့အခုဘုရားသခင်အလုံးလုံးတဲ့ခြင်းကိုနားလည်ရတဲ့ဒီကောင်းကင်ဆန်ယူပါယုံထဲမှာကျွန်တော်တို့ရှိရခြင်းဟိုယေရှုတော်တကယ်ချီးမွမ်းစရာကောင်းတယ်ဒီအရာကိုနားမလည်တဲ့အခါအတိုက်အခိုက်တွေလည်းရှိမှာပါပဲခုနပြောသလိုခုနအင်္ဂါချင်းတဲ့အကုန်လုံးကစုစည်းပြီးတော့တညီတညွတ်တည်းကြီးတယ်ဆိုတာတယောက်တည်းကြီးသွားတာမဟုတ်ဘူးဟိုဘရဒါမုခုပြောတာအင်္ဂါကိုခန္ဓာမှာတဲ့လက်မောင်းတစ်ခုပဲတအားကြီးကြီးပြီးအားရှိနေပြီးခြံထဲကအကုန်ပိန်ဒီနေဟုတ်မှမဟုတ်တာတဲ့ဟုတ်တာပေါ့အဲ့ဒီအရာတကယ်ပဲမြင်တွေ့စေတယ်ဒါကြောင့်ခရစ်တော်ကလည်းကိုခန္ဓာမှာကျွေးမွေးတဲ့အခါမှာကျွန်တော်ထမင်းစားပြီးလက်ပြီးရတစ်ခုကြီးပဲအားလုံးကြီးသွားပြီးတော့ခြံထဲဟာပုံမှန်ဟိုလီးနေတယ်လို့ပြောရင်ဆေးရုပ်သွားပြစရာပဲရှိတော့တယ်အဲ့ဒါယောဂအဲ့ဒီအဲ့ဒါဟိုခုနဟိုလက်ကြီးပဲသွားကြီးပြီးတော့တောင်ကြီးကြီးဖြစ်ပြီးကျန်တဲ့အရာတွေကသေးနေတယ်ဆိုရင်အဲ့ဒါယောဂပဲ तू ကကိုခန္ဓာအတ္တမှာအတိုင်းမဟုတ်ဘူးစားလိုက်ရင်ကျွန်တော်တို့စားလိုက်တဲ့အစာကနရွက်စီလဲရောက်တယ်လက်စီလဲရောက်တယ်ခြေထောက်စီလဲရောက်တယ်အကုန်စီရောက်တာသူ့ငန်းသူ့တန်နဲ့ရောက်တာဒါကြောင့်ကိုခန္ဓာမှာမပေါင်းစည်းနေဘူးကိုခန္ဓာမှာမရှိနေဘူးဆိုရင်တဲ့ကိုခန္ဓာမှာမရှိနေမကြခင်တည်မှာ तू อ่ะဘာကြောင့်လဲဆိုရင် तू แท้ကို तू ကိုတာအနေနဲ့စီးဆင်းမဲ့တွေးလဲပတ်ခြင်းက तू စီမရောက်ဘူးဆိုရင် तू စီတွေးဝင်ဖို့မပြောနဲ့ तू ဖြတ်တောက်ပြီးနေလိုက်ခြင်းအပြင် तू စီကတွေးရအောင်ပြန်ထွက်သွားတာပဲရှိတယ်မကြခင်ပုတ်ပြီးတည်သွားမှာတဲ့အဲ့အင်္ဂါကဟိုးသခင်ယေရှုဖျားကျွန်တော်တို့ကိုအသင်းတော်ဆိုတဲ့ကောင်းကင်ဆန်ရာယူပါယုံထဲမှာအခုနောက်ဆုံးဖျားသခင်ပို့ဆောင်ကားပေးခြင်းအတွက်ကိုရောကိုယေရှုတင်ပါတယ်လို့ဒါကြောင့်ဇာမင်ဇွဲမှာကောင်းကင်ဆိုင်ရာယူပါယုံသည်ကျွန်ုပ်တို့ကိုဖျားသခင်ပန်းနိုင်ဖြစ်သည့်ယေရုရှလင်မြို့တစ်ပြီးမြောက်ပြည့်စုံစေခြင်းကခရစ်တော်ဤကိုခန္ဓာတော်တိဆောက်ခြင်းတို့လမ်းညွန်ပေးသည်ဟာလေလုယာကျွန်တော်အရင်တော့အသင်းတော်အသက်တာအဲ့လောက်အရေးကြီးမယ်လို့ကျွန်တော်ကမသိခဲ့ဘူးအသင်းတော်အသက်တာဆိုတာကခုနပြောနေပြီဒီလိုပေါင်းစည်းခြင်းစားသုံးခြင်းမွေလျော်ခြင်းဥကောင်းသည့်ဥတော်ခရစ်တော်စီကနေပြီးတော့ကျွန်တော်ရယူခြင်းအပြည့်ခံခြင်းအပြင်ခံခြင်းအလဆင်ခံခြင်းဒီအရာတွေအလုံးအတွက်ဘုရားသခင်ကျေးဇူးတင်တယ်ရောမအခရာနံပါတ်၄မှာကျွန်ုပ်တို့ဒီယူပါယုံကိုမြင်တော်သူများဖြစ်လာရန်လိုအပ်သည်အာမင်ကျွန်တော်တို့ဟာဒါကြောင့်ဘာဖြစ်လဲဆိုရင်ယူပါယုံကိုမြင်တတ်တဲ့သူဖြစ်ဖို့လိုအပ်ပါတယ်ဘုရားသခင်ကိုအစေခံတော်သူတိုင်းဒီယူပါယုံရှိတော်သူများဖြစ်ရမည်ကျွန်တော်ယုံကြည်တယ်ကျွန်တော်ညီကိုတွေအခုသွားနေတာကောင်းကင်ဆိုင်ရာယူပါယုံနဲ့ဖရာနဲ့ဆိုင်တော့ဖရာခင်စီမံကိန်းကိုပဲဒီအပေါ်မှာပဲပြောနေမယ်ဒီအရာကိုပဲဝင်ကမယ်ဆိုတော့ကျွန်တော်ယုံကြည်တယ်ကျွန်တော်အခုနောက်ပိုင်းဒီတနစ်နနစ်နောက်ပိုင်းဆိုရင်စိုက်တဲ့ခေါင်းစဉ်ပေးကျွန်တော်ကတော့လေစီမံကိန်းနဲ့ပဲဆွဲပြောတယ်မရရအောင်ဆွဲပြောမှာဒါတော့အဲဆိုတော့လေတချို့တွေကပြောရင်ဟိုအသက်ကြားလုံးလို့အသက်ပဲပြောမှာ तू ကအသက်ဆရာသူကအလင်းမှမရတာတချို့ကအလင်းရပေမဲ့သူကလေမမြင်တတ်ပြန်ဘူးတချို့တွေကအာမင်းတို့ဓာတ်နဲ့ပဲယူနေတယ်ကွာမင်းတို့တစ်ခါလာလဲအသက်အဲ့ဒီခရစ်တော်ဟာအသက်ဒါပဲပြောနေတယ်အသင်းတော်မင်းတို့ဒါပဲပြောနေတယ်ဆိုတော့သူတို့နားလည်နေတဲ့အသင်းတော်ဆိုတာကဘာလဲလို့ပြောရင်အရင်အဟောင်းမှာရှိတဲ့အသင်းတော်ဖခင်ရဲ့စီမံကိန်းထဲမှာရှိတဲ့အသင်းတော်ကိုသူနားမလဲဖခင်ကတန်ဖိုးထားတဲ့အသင်းတော်ကိုနားမလဲတဲ့ခါအိုးသခင်ယေရှုသူ့ကိုကျွန်တော်ဘယ်လိုမျိုးဝင်ငှအမလဲကိုယ့်ကိုတိုက်နေလို့လဲစိတ်ကမဆိုးသူမမြင်သေးလို့ဆရာဘရန်ကျွန်တော်ပြောတယ်ကျွန်တော်ခဏခဏပြောတဲ့အစကလေးကျွန်တော်တကယ်ခွန်အားရတဲ့စကလေးဆရာဆန်နေပြီသူတို့နည်းနည်းနောက်ကျနေတာသူရောက်လာလိမ့်မယ်ကျွန်တော်တို့ရှေ့နည်းနည်းဆောသွားလို့ပါတယ်သူတို့ရောက်လာအနောက်ကလိုက်လာပါလိမ့်မယ်ရောက်လာတဲ့အခါသူတို့မြင်သွားပါလိမ့်မယ်အာမင်အဲ့လိုမျိုးပြောရင်ကျွန်တော်ထက်ဆောတဲ့သူကဘယ်လိုလဲလို့ပြောရင်အဖိုးသိန်းပေါ့နော်ကျွန်တော်တို့ကအဖိုးသိန်းကဟိုသူကျွန်တော်တို့အခုပြောတဲ့အရာကိုနောက်3နှစ်မှကျွန်တော်သဘောပေါက်တာအလင်းရတာပြောတော့ကတော့နားကိုမလဲဘူးလုံနေသမျှမားမယ်လုံချင်းမှန်သမျှအကုန်မားတယ်ဖြစ်ချင်းမှမန်တယ်သဘောမပေါက်ဘူးကောင်းကောင်းခ
ဖြစ်တော်ထဲမှာကိုဘလို့ရောက်လဲမမပေါ့ဘူးနာနဲ့သုံးနဲ့ဒါဆိုရင်ကျွန်တော်တို့လည်းကျွန်တော်တို့ကတဘောပေါက်ပြီးလို့ပြောတဲ့ချိန်မှာ तू ကနောက်ထပ်တနေရာရောက်နေပြန်ပြီ तू ကနောက်ထပ်အဆုံးဆုံးရောက်သွားပြန်ပြီနောက်ဆုံးတော့ तू ကလည်းဘယ်အထိ तू တဘောပေါက်ပြီးတော့ तू ကျွန်တော်တို့ကိုပြခဲ့လဲဆိုရင်ဒီယူပါယုံရဲ့အဆုံးဆုံးထိရောက်တဲ့အခါ तू လည်းအကုန်လုံးအပြီးလောက်သွားပြီးကျွန်တော်တို့ဘလို့အသက်ရှင်ရမယ်ဘလို့ရယူတတ်မယ်ဆိုတော့သင်ပေးပြီးမှ तू အိမ်ပြန်သွားတာအကင်မ तू ကတန်ဝင်တကယ်ကြည့်တယ်အိုးသခင်ရှိကျွန်တော်ကပြန်စဉ်းစားကြည့်တယ်ငါတို့က तू လွန်ခဲ့တဲ့6နှစ်က9နှစ်ကပြောတဲ့အရာငါတို့ကအခုမှပေါက်တာဒါဆိုရင်ကျွန်တော်တို့ကလေဘာဖြစ်ရမလဲဆိုရင်လောဘရှိရမယ်ဘယ်နှမ်းမှလဲဆိုရင်ဖျားခင်ယူပါယုံဖျားခင်စီမံကိန်းကိုပို့ပြီးတော့တည်ချင်ရချင်လိုချင်ဖျားဖြည့်တော်မူပါအဲ့ဒီဟာရဖို့အတွက်ကျွန်တော်ဘက်ကဘာဖြစ်ရမလဲငါတေးရမလားဘယ်ဟာဖြတ်ပလန်ရမလဲအဲ့ဒါတွေကိုလေတအားခံစားနေရမလုံနဲ့မလုံနဲ့ကျွန်တော်ရဲ့ဇာတိကျွန်တော်ရဲ့အသွေးသားပေါ်မှာအဖဲခံလဲရလို့တအားခံစားနေရတယ်ကွာလို့ပြောရင်ငိုနေကလေးပဲအဲ့ဒါကလေးပဲအဲ့နားမှာပဲပြောမငိုနေနဲ့မခံစားနေနဲ့အဲ့ဒီလူကကိုယ်လည်းထမင်းကျွေးတာမဟုတ်ကိုယ်ပတ်စံလာပေးတာမဟုတ်ကိုယ်လည်းဟာကဲတင်ချင်းလည်းမပေးဘူး तू ကကိုယ်ပွတ်တိုက်ပေးပြီးကိုယ်ကောင်းလာဖို့အတွက်ပဲ तू ပါရမီဖြည့်ပေးတယ်လို့သဘောထားလိုက်ရင်လေဘာလို့ပဲပြန်ပြီးတော့ဥတည်ရမလဲဖခင်ရဲ့ယူပါယုံဖခင်စီကရချင်လို့ချင်းဖြစ်ချင်တဲ့ကျွန်တော်တို့လောဘဆန္ဒအဲ့ဒါဟုရှိနေရမယ့်အချိန်ဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကယူပါယုံမြင်တဲ့သူများဖြစ်ဖို့လိုအပ်ပါတယ်တဲ့ဖခင်ကိုအစေခံတဲ့သူတိုင်းကယူပါယုံရှိတော့သူများဖြစ်ရမယ်ဖခင်ကိုအစေခံတော့သူအတွက်အရေးကြီးဆုံးသောအကြောင်းအရာမှာသူ၌ယူပါယုံရှိပြီးကိုရော့ကိုယူပါယုံအတိုင်းအစေခံရန်ဖြစ်သည်ဟာလေလုယဖခင်စီမံကိန်းတည်လာတည်တာပေါ့ဖခင်ယူပါယုံရပြီလားရပြီပေါ့ဒါပေမဲ့တွားပြီးတော့အသက်ရှင်တဲ့အခါကျွန်တော်တို့ကပြန်အစေခံတဲ့အခါယူပါယုံအတိုင်းမဟုတ်တခြားစီဖြစ်နေတာဖျားရဲ့စီမံကိန်းကဒီပေါင်းစည်းနေတဲ့အချိန်မှာပဲစီမံကိန်းထွက်ပြီးတော့အိမ်ထဲလဲရောက်ရောအိမ်ပြင်လဲထွက်ရောဒီစုပေါင်းခြင်းကနေပြလဲထွက်သွားအပြင်လဲရောက်ရောမိဖို့ကြောင့်လဲရောက်ရောစီမံကိန်းတွေကထွက်သွားပြီကွာအဲ့လိုမျိုးမဖြစ်ရအောင်ကျွန်တော်တို့ကကိုခန္ဓာတော်ထဲမှာရှိတဲ့အတ္တတိုင်းပဲကျွန်တော်တို့အပြင်ကိုတည်ဆောင်သွားတဲ့အခါကျွန်တော်တို့ရောက်ရှိသွားတဲ့နေရာတိုင်းမှာဘာလို့တည်ဆောင်လဲဆိုရင်ဖျားသခင်ရဲ့စီမံကိန်းဖျားသခင်ယူပါယုံရဲ့ထိမ့်ချုပ်ခြင်းအောက်မှာပဲကျွန်တော်တို့အမြဲတမ်းရှိပြီးအဲ့ဒီအရာကိုအစေခံဖို့အတွက်ဖြစ်တယ်ဆိုတာကိုနားလည်ရပါတယ်အာမင်ခခွေးမယူပါယုံများသည်ဖျားသခင်ထံမှလာခြင်းဖြစ်သည်၎င်းတို့သည်ကျွန်ုပ်တို့ကိုမှမိတိကျွန်ုပ်တို့ကိုမှမိတိအရာ၌မြမိတိခြင်းမဟုတ်ပါဖျားသခင်စီကလာတဲ့အတွက်ကြောင့်ကျွန်တော်စီကထွက်လာတာမျိုးမဟုတ်တဲ့အတွက်ကြောင့်ကျွန်တော်စီမှမိတိနေတာမိတိနေခြင်းမျိုးမိတိခြင်းမျိုးမဟုတ်ဘူးလေဒါယုံကြည်သူတိုင်းဒီတိုက်ရိုက်ယူပါယုံရရှိခြင်းမဟုတ်ပါဒီနားမှာလဲဒါဆိုရင်ဒီခေတ်ရဲ့ယူပါယုံကိုဒီခေတ်ကာလအခုကျွန်တော်တို့ရရှိထားတဲ့ဒီယူပါယုံကဘုရုအဖြစ်ရတယ်လို့ပြောရင်ဒါဟိုတန်ရှင်တော်ဝိညာဉ်တော်ကအလင်းပေးပြီးတော့ဟို1940ဆိုကျွန်တော်တို့မမွေးသေးဘူးလောက်မှာခရေကဒီ Brother Lee တို့ Watchman Lee တို့အဲ့လိုရရှိကြတာသူတို့လည်းဒီယူပါယုံကိုရလာတဲ့အခါမှာချက်ချင်းစင်းလုံးချော်ရတာမဟုတ်ဘူးเนาะဥမာwatchman นี่ဆိုရင်လေအတင်းတော့နေ6နှစ်အထုတ်ခံရတယ်ကွာ6နှစ်တောင်စကားပိတ်ဘာမှမပြောနဲ့ဘာမှတာဝန်လည်းမပေးဘူးသူ့ကိုလှုပ်ခွင့်လည်းမပေးဘူးဟောခွင့်လည်းမပေးဘူးဝေငှခွင့်လည်းမပေးဘူး6နှစ်အဲ့နဲ့သူ့ကိုကြိုက်တဲ့သူကသူ့ကိုကြိုက်တဲ့သူ့ရဲ့ပရိသတ်ရှိတာပေါ့ဟိုဒီ watchman นี่ကို brother นี่ငါတို့ဒါဆိုရင်တစ်ဖက်ပြန်ထောင်ရအောင်နင့်ဦးဆောင်ငါတို့နင့်နောက်မှာငါတို့လိုက်မယ်ဆိုပြီးလာပြောတယ်လာပြောတော့သူပါပြောလဲဆိုရင်ဟာတဲ့အဲ့ဒါမလုပ်ရဘူးတဲ့အသင်းတော်ဆိုတာတစ်ခုပဲရှိရတာတဲ့အသင်းတော်ဆိုတာနှစ်ခုသုံးခုအဲ့လိုပွားလာဖို့မဟုတ်ဘူးတဲ့ဖျားသခင်ငါကအခုချိန်မှာတဘောထားမတိုက်ဆိုင်ကြလို့ငါအပြင်မှာရှိနေပြီမဲ့နောက်ထပ်အသင်းတော်တစ်ခုဆိုတာထောင်လို့မရဘူးတဲ့ကိုယ်ခန္ဓာဆိုတာတစ်ခုတည်းရှိတာတဲ့အမြဲတမ်းအဲ့ခန္ဓာတွေပဲစစ်မှန်ခြင်းဆိုတာရှိနေရမှာဖြစ်တယ်ကြည့်စမ်းစလို့ချင်းနေတာကဒီယူပါယုံရတဲ့သူတွေလဲချော့ချော့မောမောနဲ့အားလုံးဟိုစင်းလုံးချောက်အကုန်ရသွားတာမဟုတ်ချက်ချင်းရောက်လာတာမျိုးမဟုတ်သူတို့လည်းလေအတိုက်အခိုက်တွေသူတို့လည်းပေးဆက်ရတာဒီဟိုဆက်ဆံဖြည့်ရှင်းရတာဒီပုတ်တိုက်ခံရတာဒီပြဿနာတွေများဆိုတာတွေ့ကြုံပြီးမှအဲ့ထင်းကနေကျွန်တော်တို့ကလေအစင်ချောပြီးမှရောက်လာတာဗာနဲ့တတ်တူလေလို့ပြောရင်ကျွန်တော်ကအဖို့သိန်းတင်နန်းပေးတာကိုသွားသတိရတယ်တင်နန်းပေးတော့လေပရမဆာဒီဇိုင်ဘယ်တင်နန်းရဲ့ပရမဦးဆုံးက3ရက်ဆရာခေချမ်းရဲ့ဆရာနဂကျွန်နိုင်ရဲ့ဆရာလဲဆင်းမြဆာဆင်းမြတို့3ယောက်
သူတို့၃ယောက် ਨੇ စတယ်တဲ့ဒီစာပဲတင်တာပထမအဆုံးဖွင့်ဝင်ချင်းဒီ၃ယောက်ပဲနောက်ကျတော့၆ယောက်၇ယောက်အိတ်တဲ့နေရာစားတဲ့နေရာဆင်းဆင်းရဲရဲဟာတဖြည်းဖြည်းနဲ့နော်နောက်ကျတော့ဟိုဖူးကြီးရောက်သွားတဲ့ကျွန်တော်မြန်မြန်ပြောလိုက်ရင်ဖူးကြီးရောက်တဲ့အလဲဆိုရင်ကစုံရက်ကြီးပဲကျွေးလို့လေဖူးကြီးမှတင်တန်းပေးဖို့ကျွန်တော်သွားတော့မမိသေးတယ်အဲ့ချိန်မှာလို့ဆက်စံတိုးတို့ကျွန်တော်ညီတို့ကတော့တက်တယ်အဲ့ဖူးကြီးအုပ်စုတွေရှိတယ်အဲ့မှာသွားတော့ဖူးကြီးကတင်တန်းသားဟုတ်လားမဟုတ်လားဆိုသွားဖို့ပဲကြီးလိုက်ခရမ်းအောင်လေးတွေပေးတယ်ဘလောက်သွားတိုက်ကစုံရက်ကြီးပဲစာလုံးအားကြီးလို့သူတို့သွားတယ်ရလေခရမ်းအောင်နေဖြစ်ပြီးတဲ့အခါကျတော့ဖွဲပြန်တဲ့ထမင်းဟင်းချက်တာဖွဲပြန်ဟိုဖွဲပေါ့နော်အဲ့ဒါနဲ့ထမင်းချက်လဲအဲ့ဖွဲပြန်ဟိုဖွဲနဲ့ပဲချက်တယ်ဟင်းချက်လဲဖွဲနဲ့ပဲချက်တော့သူတို့ရဲ့အဝတ်တင်မှာလေဘလောက်လတ်လတ်ဖို့ဖွဲနဲ့မယ်အဲ့ဒီမိခိုးနံ့ကြီးပဲထွက်ဒါတင်နန်းသားဟုတ်လားမဟုတ်လားဆိုရင်သူအဝတ်နန်းကြီးလိုက်သွားဟိုကြီးခိုင်းလိုက်ကြီးလိုက်ခရမ်းအောင်တန်းနေရင်အဲ့ဒါဖူးကြီးတင်နန်းပဲဆိုတော့တော်တော်ကိုဟိုအဆင်မပြေဘူးနေရခရမ်းစားတော့အဲ့ဒါပြီးမိတ်သီလာတင်နန်းကျွန်တော်မှတ်မိသေးတယ်လူ200 300တင်နန်းလာတက်တာလေဟိုခုနပြောတဲ့လူကမျိုးစုံပြီးရင်တယောက်ကို3ပေပေတန်းနဲ့3ပေတားဟိုမြေဖြူနဲ့ချစ်လိုက်အဲ့3ပေမှာဒါပဲဟိုဖက်လည်းကြော်လို့မရ3ပေတယောက်ဟိုအဲ့ဒါကိုချစ်ချစ်နန်းနန်းနဲ့အဲ့ဒီတင်နန်းတက်နေကြတာလေလူ200 300ရေချိုးရင်အဲဟိုခွက်ရည်နဲ့ပဲတစ်ခွက်လောင်းနှစ်ခွက်လောင်းပြီးဆက်ပြတိုက်ပြင်းတော့တစ်ခွက်လောင်းတော့6ခွက်လား9ခွက်လမ်းပြီအဲ့နဲ့အပြီးချိုးရမှာ။အော်စီကံလည်းတအားကြီးရေကလည်းရှားဆိုတော့လေအဲ့တိုင်းချိုးရတာ။အဲ့ဒါလည်းတင်နန်းသားတွေကရှိနေတာပဲ။အိုးကြက်ကြက်တဲတဲနဲ့ပေါ့နော်။နောက်ဆုံးကိုပြောမယ်ဆိုရင်အခု၄ထပ်ဆောင်ကျွန်တော်အင်းစိန်မှာအဆင်ပြေလိုက်တာအဲအကွမ်းနေနဲ့မွဲစိန်နဲ့နော်။အဲ့ဒီချိန်မှာတဲ့ရတဲ့သူကိုဟိုးဖူးကြီးကိုကျွန်တော်ပြန်မြင်ကျွန်တော်ကဖြတ်တန်းခဲ့တော့မြင်ဘူးရဲ့လေ။မိထီလာကျွန်တော်ကမြင်ဘူးရဲ့လေ။အဲ့ဒီရတယ်ပဲချင်းအခုတက်တဲ့အခုနောက်ပိုင်းတက်တဲ့သူတွေအခုကပွင့်လင်းရာဒီရောက်ရင်ရှိအောင်မှာပါဒါတွေကလည်းကျွန်တော်တို့အသက်အတင်းနန်းနေပေါ်လာလိမ့်မယ်ဆိုလိုချင်တယ်ကဘာလဲဆိုဇိမ်မဲ့အခုကြတော့ air con နဲ့ဝင်အိတ်ဒါစားတာနေတာထိုင်တာ share ပဲမြို့ထဲမှာနောက်ပြီးတော့ကျွန်တော်တို့ရဲ့အသက်တာလည်းဒီတိုင်းပဲအခုချင်းကလေဟိုးအရင်ညီအကိုများဟိုးအရင်ဓမ္မဟောင်းကလေးကနေဓမ္မတက်မှာခုနပြောတဲ့အရာရာဖြတ်တန်းဖြတ်တန်းပြီးမှဒီစီမံကိန်းဖျားခင်ယူပါယုံရောက်လာဖို့အတွက်သူတို့ကအဖို့ကားတွေအများကြီးပေးပြီးရေမျောကန်းတဲ့မနေပဲနဲ့ဆက်လက်တဲ့ဆောင်လာတာကျွန်တော်တို့ကအခုကလေအမှန်ပြောရင်ပန်းဝင်ခန်းကြီးမှဇိန်နဲ့ရတာအခင်မှပြောရင်ဇိန်နဲ့ရတာအဆဆရရအကုန်လုံးသူများတွေ့ကြုံပြီးသားတဲ့ဟာကိုကျွန်တော်တို့ထပ်တွေ့ကြုံစရာမလိုပဲနဲ့ကျွန်တော်တို့ကဟိုသင်ငန်းစာယူပြီးတော့ကြော်ဖြတ်နိုင်တဲ့အရာတွေအများကြီးပဲဒီတိုင်းရေးပြထားတာတွေ့ရတယ်။အိုးသခင်ယေရှုဒါကြောင့်ကျွန်တော်တို့ကတာ၍ကောင်းကြီးခံစားရတဲ့သူဖြစ်တယ်ဒါတောင်မှကိုယ်ကစီမံကိန်းထဲမှာမရှိဘူးစီမံကိန်းယူပါယုံရဲ့ထိန်းချုပ်ခြင်းအောက်မှာကိုမရှိဘူးဘုရားသခင်ရဲ့ပြန်လည်ရယူခြင်းထဲမှာခုနပြောနေတဲ့အသင်းတော်ဆိုတဲ့အရာကိုကျွန်တော်နားမလည်ဘူးဆိုရင်တကယ်ကိုဆုံးရှုံးတာတကယ်ကိုဆုံးရှုံးတာအဲ့တော့ယူပါယုံရင်အယူဘယ်ယုံကြည်သူတိုင်းတွေတရားယူပါယုံရရှိခြင်းမဟုတ်ပါပေါလုသည်တရားယူပါယုံကိုရရှိတော်လဲတိမောသေသည်ပေါလုမှတဆင့်ယူပါယုံကိုရရှိရှင်ပေါ်လူရတဲ့ယူပါယုံအာတိမောသေလည်းငါလည်းယူပါယုံရတယ်လို့အဲ့လိုသွားမလုပ်ဘူးတဲ့ယူပါယုံရတဲ့သူတရားရဲ့အောက်မှာပဲ तू ကအဲ့ဒီရှင်ပေါ်လူရဲ့ယူပါယုံကိုတည်ဆောင်တာတဲ့ပြီးမှတမန်တော်တွေကဆက်လက်တည်ဆောင်တာဒီတိုင်းပဲသွားတာအဲ့တော့အခုချိန်ခါမှာလည်းကျွန်တော်ကဘာလဲလို့ပြောရင်အော်နောက်ဆုံးတော့အခုဖွင့်ပြခြင်းထဲမှာဝိညာဉ်တော်ကဒီညီကိုတွေကိုအသုံးပြုခြင်းအပြင်ဒီယူပါယုံကြီးကိုငါတို့မြင်လာပါလားဆိုပြီးတော့ကျွန်တော်တို့ကဘာလို့မဆိုတိမောသေပေါ့ကျွန်တော်တို့ကအဲ့ဒီယူပါယုံနောက်ကိုလိုက်တဲ့သူဖြစ်ရမယ်တဲ့ယူပါယုံရင်ချင်း၌ကျွန်တို့တို့ဒီတန်ဖိုးမဲ့သောအရာများကိုစွန့်လွှတ်ရန်ကျွန်တို့စိတ်နှလုံးအလိုဆန္ဒရှိခြင်းသခင်ဖျားအပေါ်စောင့်မျှော်ခြင်းသခင်ဖျားထံဖွင့်ပေးခြင်းစသည်တို့နှင့်ဆက်လျင်၍တာဝန်ထမ်းဆောင်ကြရသည်ဟာလေလုယာစွန့်လွှတ်ရမယ့်အရာရှိတယ်ကျွန်တော်တို့ချိုးဖဲ့ခံရမယ့်အရာရှိတယ်ကျွန်တော်တို့အလိုဆန္ဒတွေကိုကျွန်တော်တို့ဟိုငင်းပယ်ရတဲ့အရာတွေရှိတယ်ဖျားသခင်အပေါ်မှာစီမံကိန်းအပေါ်မှာဖျားသခင်ရဲ့ရဲ့အဲယူပါယုံအပေါ်မှာစောင့်မျှော်တက်ခြင်းဖျားသခင်သားမှာဖွင့်ပေးခြင်းအဲ့ဒီဟာတွေကကျွန်တော်တို့ရဲ့တာဝန်ဖြစ်တယ် responsibility ကျွန်တော်တို့ရဲ့အဲလုပ်ရမယ့်အရာဖြစ်တယ်ပေါ့နော်ကျွန်ုပ်တို့ဒီခရစ်တော်အပေါ်၌ဘိုလ်ပြုကခရစ်တော်ကိုကျွန်ုပ်တို့မြင်ခဲ့ရသောအရာများအားတည်ထောင်ခြင်းကိုတည်ဆောင်ရမည်ဖြစ်သည်
ပေါ်လူကဲ့သို့ပင်ကျွန်တို့ဒီကောင်းကင်ဆိုင်ရာယူပါယုံကိုနားမထောင်ပဲမနေသင့်ပါယူပါယုံများများမြင်နိုင်ရန်ကျွန်တို့ဒီမြင်ခဲ့ပြီးသောယူပါယုံများကိုနာခံရမည်ဖြစ်သည်အစဉ်အဆက်မြင်ခဲ့တဲ့ဥမာဟိုကဲ့တင်ခြင်းကဲ့တင်ခြင်းဟာအကျင့်တရားအဖြစ်မဟုတ်ဘူးကျေးဇူးတော်အဖြစ်ဖြစ်တဲ့အဲ့ဖြတ်တန်းရတာယုံနဲ့ယုံခုံနဲ့ခုံမဟုတ်ဘူးကျေးဇူးတော်ဆိုကျွန်တော်ကျေးဇူးတော်နဲ့ကဲ့တင်ခြင်းရတိရောအာပြီးခါကဲတင်ချင်းစိတ်ချမှုအာโอเคဒီထိတဲ့နှစ်ခါထပ်တက်လာပြန်တယ်ကဲတင်ချင်းစိတ်ချမှုကနေပြီးတော့အာကိုးကွယ်ခြင်းခုနပြောဆုကျေးဇူးတွေမှာအမျိုးမျိုးသောပါရစကားပြောဆိုခြင်းဒါဖြတ်တန်းလာခဲ့တဲ့အရာစင်ပြီးတစ်ဆင့်ဖြတ်တန်းလာခဲ့တဲ့အရာဆိုတော့မြင်ခဲ့ပြီးတဲ့ယူပါယုံတွေကိုနာခံရမှာဖြစ်ပါတယ်တဲ့ကျွန်ုပ်တို့ဒီခရစ်တော်ကိုအသက်ဖြင့်ယူဆောင်ကမိမိတို့ကိုယ်ကိုအာယုံလွင့်ပါခြင်းမရှိဘဲသခင်ဖျားကိုဆက်သွယ်ခြင်း၌ပြည့်မြဲစေရန်အခွင့်ပေးခြင်းအပြင်ယူပါယုံကိုနာခံရမည်ဖြစ်သည်အာမင်ခရစ်တော်ကိုအသက်ဖြင့်ယူဆောင်ပြီးတော့ကျွန်တော်တို့ရဲ့အာယုံလွင့်ပါသွားခြင်းမရှိဘဲဖခင်နဲ့အမြဲတမ်းဆက်သွယ်ခြင်းမှာတည်မြဲစေဖို့အမြဲတမ်းအခွင့်ပေးရမယ်ဖခင်ရဲ့အခုဖခင်ရဲ့ယူပါယုံဒီနည်းအပြင်အသင်းတော်ရဲ့ယူပါယုံအဲ့အရာကိုနာခံရမှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဒီနေ့ပြန်လည်စီစဉ်ပါတယ်အဲတနာရပြီးသွားပြီပေါ့နော်ဒီအထိဆိုတော့ပြန်ချုပ်ရမယ်ဆိုရင်ဒီခေါင်းစဉ်အောက်မှာဖျားသခင်ရဲ့စီမံကိန်းယူပါယုံရဲ့အောက်မှာအဓိက၄ချက်ပဲရှိတယ်။ကျန်းစာရဲ့ကျန်းစာ၌ယူပါယုံဟာတမန်ထက်လွန်ခဲ့သောမြင်ကွင်းကိုရည်ညွှန်းတဲ့၎င်းသည်အထူးဖြစ်သောမြင်ခြင်းဘုံပြေဝသောအသွင်ပိုင်းမြင်ခြင်းဖျားသခင်ထံမှကျွန်တို့မြင်ရသောမြင်ကွင်းအဲ့ဒါတစ်ချက်နေ့တစ်ချက်ကတမာကျန်းစာ၌အုပ်ဆိုးနေသောယူပါယုံမှာဖျားသခင်စီမံကိန်းယူပါယုံဖြစ်တယ်။အဲ့ဒီယူပါယုံကယေရုရှလင်မြို့တည်မှာပြီးမြောက်မှာဖြစ်တယ်။ခရစ်တော်ရဲ့ကိုယ်ခန္ဓာတော်ထုတ်လုပ်ခြင်းတိဆောက်ခြင်းတွေသုံးပါးတစ်ပါးဖျားကရွေးချယ်ခံရွေးနှုတ်ခံသူများဖြစ်သောကျွန်တော်တို့ရဲ့အသက်တာထဲမှာစိတ်ဝင်ပြန့်နှံ့ဖို့သုံးပါးတစ်ပါးဖျားကိုယ်တော်တိုင်အလုံးလုံးနေတယ်ဆိုတဲ့ယူပါယုံဖြစ်ပါတယ်ဆိုတာနေ့တစ်ချက်သုံးတစ်ချက်ကကောင်းကင်ဆိုင်ရာယူပါယုံကိုမြင်ပြီးမှကျွန်တော်တို့ရဲ့ဖြစ်ချင်းတစ်ခုလုံးထဲကိုယူဆောင်ပြီးအဲ့ဒီယူပါယုံကကျွန်တော်တို့ကိုစွမ်းအားရှိစေမယ်တာရှည်ခံတဲ့အကျိုးကိုကျွန်တော်တို့ပေါ်မှာဖြစ်စေမယ်ဖြစ်တယ်ဆိုတာကိုနားလည်ဖို့ကသုံးတစ်ချက်လေးတစ်ချက်ကကျွန်တော်တို့ဟာယူပါယုံမြင်သောသူများဖြစ်လာဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းဒီလေးချက်ကိုဝေငှတာဖြစ်ပါတယ်အရောက်စီတိုင်းတိုင်းမှာဖျားခင်အလင်းပေး၍ခွန်အားရကြပါစေရရှိထားတဲ့အရာကိုပြန်လဲစီစဉ်ကြမယ့်အချိန်ဖြစ်ပါမယ်ကျွန်တော်တို့အချိန်ရပါသေးတယ်ဟုတ်ကဲ့